จุลัยราชเสยตะไหนนี่ตะไหนชะโตนี่เฉยๆนะเอาเยอะจ้ะเลยเตียวเว้ยบ่เนาะเตียวเว้ยบ่เตียนน่ะไปต่อกันเลย4รอบใช่ป่ะเนาะเตียวเลยเว้ยทูเขาบอกเสียเลยแล้วก็ไม่ใช่หรอกเขาบอกพี่ตาดิใช่เลยหลุดออกมาเลยอ่ะเนาะแต่ถ้าไม่มันรู้เลยเว้ยถ้าถ้าเราเบี้ยวมาบ้างเนาะมันก็เราว่าเจ้าสิโอผู้ตั้งกว่านี่เราไม่ได้จานเนาะคนนี้เสียบีเราเนาะผู้แค่เราจารุเสียดาวสุดที่เราต้องเจอเราพาเลยลูกตัวเจ้าหนังคือบ้าเดียวกูช้าเจ้าหนังคิดเนี่ยเลยดีมาเราชูมาบริวารดีสาเพราะเราเนี่ยเตรียมไม่ยาวาเลยเตรียมไม่ยาวเราคุยเจอเลยเพราะเรื่องนี้ชี้เลยเลยนะชี้เลยเลยเออเรียกว่าเตรียมยาวาเนี่ยสั่งเลี้ยงเราจะมาคุยคนดูแบบนี้มันเยอะขึ้นเออตัวไม่รู้ไม่รู้ว่าเราจะเนี่ยมันด้วยวู้วู้ขึ้นเออตัวก็ด้วยวู้เลยเออเดี๋ยวสุดแม่ชิลวะเลยโยกย้ายกันงูจูบว่าเตียกูชาติละเดี๋ยวจะขนาดคุณรู้สึกอะไรทำดีละเออยุคนั้นเราไม่รู้ยาลูกยุคนั้นเราไม่รู้ดีกว่าเออลูกเยอะเลยนะแต่ตัวเรื่องมันทั่วเอาตัวผมว่าการเนี่ยยุคนั้นชิลวะเตียกูเตียไม่อยากพูดนี่เป็นตอนชิลวะวิวเตียใช่ไหมเตียยามเอ็ดตัวเนี่ยที่เป็นมิวต้องยาวไปละเออลูกเราเลยเว้ยเอาอยู่น่ะไม่ช่วยไปช่วยไปแล้วกันช่วยมาดูดอกลูกพี่ว่าอย่างยาวดาวน่ะเออลูกเราพอจะมาพี่ว่าจะกาเดี๋ยวไม่เอาดูดพี่ว่าเนี่ยหายเออท่านเจ็บแบบพี่เดี๋ยวยาเนี่ยเอาพี่ว่าอย่างเรายาวดาวน่ะแต่เนี่ยอะไรเลยจุดที่เราเอาเอาหูพี่ว่าเราจุดที่เราชี้เลยจ้ะจุดที่เราว่าแต่ท่านวิจารณ์เราโอ้โหเจ้ากูดูเดียวกันนี่หรอตุ้ตาลาบาลาไม่ที่บอกยาลูกไม่ก็ลาสาวมายัดดอกจะคุยได้มาหายใจเฉลียวบ่อุบมาทีวีเด็กกระจายเย่ยัดดอกนี่มาย้ายเดสารีแล้วคิดซาราอุจตันฉีกระดอกมายาเราคิดซาเลยจ้ะไปยุ่งนั่งทำมาข้าราดูกูก็อีบูคิดรู้ตรงนี้เนี่ยตัวเราก็งานเลยกูก็อีบูพี่ลูรงนี่ตัวเทนเน่ตัวเทนเน่พี่ตัวเทนน้อยตัวเทนเน่พี่เอาเลยจ้าตัวธรรมดากูเนี่ยตัวอะไรมีอีกอะไรตัวเรียลเลยตาเนี่ยท่าเรียลเลยตัวพี่พี่พี่ตัวขโมยเจ้าอย่างเราเขาเราเจ้าอย่างเราအခုဘုရားကတည်ကြတဲ့အနေစာနဲ့ဒုက္ခနဲ့အနတ္တကိုမမေ့မလျော့ရှိချဖို့အပိုင်ဆိုင်ရပဲယုံနာနေကိုအနေစာလို့မြင်လို့ရှိမယ်ဒုက္ခလို့ပြီးတာမျိုးဒါလို့ပြီးနေတာရှိရမယ်လို့ဆရာပြောတာဆိုတော့ဒါပြောစင်တော့သူမားတာဟုတ်ဘူးလေသူ့အထက်ကဣတိကရဲ့ဟိုးရှေးပွေးတနေနှစ်ပေါင်း2000ကျော်လောက်ကလေးကဒါมาเกเรมาหูล่ะตะเกได้ก็อเนสสะสุเวสถาก็เมียหูรู้สึกบาไม่เมียดาตรงโหลเมียเนี่ยยุคนั้นไม่เมียดาแล้วดูပြောมาบ่ล่ะยุคนั้นไม่เมียดาဖြစ်တဲ့အတွက်ยุคนั้นไม่เมียဖို့ကိုမင်းတို့မြင်အောင်ကြည့်ချာပြောတာပေါ့เนาะဒုက္ခဆိုတာလည်းပဲတကယ်တော့ဖြစ်ဖြစ်သမျှအမျိုးမျိုးတွေကိုဖြစ်တာကိုဒုက္ခဖြစ်တယ်ပြောတာမဟုတ်ဘူးအိုမယုံအနေရဲ့ဖြစ်ဖြစ်ပြီးလို့ပြက်ပြက်သွားလို့မို့တခါလေမမြဲတဲ့အဖြစ်ကသူ့ကိုသင်ရဲ့ဒုက္ခရောက်စေတာဖြစ်တဲ့အတွက်အဲ့ဒါကိုဒုက္ခပြောတာလို့ဆိုတာပြောပြာသူကလည်းပြောတာဗျာအနတ္တဆိုတာလည်းအဲ့ဒီတိုင်းပဲတကယ်တော့တရားမဟုတ်တာတွေလုပ်လို့ရှိရင်အကျိုးမရှိဘူးအတ္တမဖြစ်ဘူးဆိုတာပြောတာမဟုတ်ဘူးဆိုတာဘ
ว่ายุคนั้นนี่เว้ยค่ะเนี่ยผิดๆบีเป็ดๆตัวราว่ามันผิดขึ้นก็เลยไม่มีอยู่ยุคนั้นอ่ะยุคนั้นเนี่ยลูกผิดลาปีหนาวจ้ะแล้วแหละเออตัวมันชื่อหรอเป็ดตัวนั้นเออไอ้โหลမျိုးလို့ဖြစ်တယ်အတွက်ယုံနာဟာအရှိတရားမဟုတ်ဘူးလို့ဆိုတာမျိုးပြောတာပေါ့ဗျာအဲယုံကလည်းပဲယုံဖြစ်ဖို့အကြောင်းနေမဆုံးကြီးလို့ရှိရယေရုမပြုလို့ရှိရယုံရှိနာနေရာလည်းပဲနာဖြစ်ဖို့အကြောင်းနေမဆုံးကြီးလို့မစုဝေဘူးမပေါင်းစားဘူးဆိုလို့ရှိရနာလည်းမဖြစ်ဘူးဟောဗျာเออยกบ่ผิดกินน่ะบ่ผิดกินน้องอ่ะยกก็ไม่ฉิบน่ะไม่ฉิบตู้อาจารย์ส่งซี้ได้อาคามาတော့เออยกแล้วผิดละเนี่ยนั่นแหละผิดละเออผิดละพี่น้องไอ้จุส่งซี้ได้อาจารย์นี่ก็แล้วแหละเมษส่งซี้เนี่ยหมอตัวนี้ตัวละก้วยก็ตาครับเนาะอะคูจุตุပြောนี่แหละสภาคลิจุล่ะจุตุสภาไม่ပြောกินน้องครับเค้าจ้าเลยก็อ๋อเจ้าสึกาပြောလိုက်တဲ့ခါကျတော့ကြားတယ်ဆိုတာလေဖြစ်တယ်ဗောနော်အဲကြားတယ်ဆိုတာလေးဖြစ်အဲ့ဒီကြားတယ်ဆိုတာလဲပြောတာပြီးသွားပြီဆိုရင်ဟောကြားတာလဲပျောက်ခါးပျောက်သွားတာဟောလားအဲ့တော့အဲ့ဒီနာလဲဖြစ်ပြီးပြတ်သွားလို့မရှိဘူးအဲ့ယုတ်ကလည်းပဲဖြစ်ပြီးပြတ်သွားကျုပ်ပြောတဲ့အတားကလည်းပဲပြောနေတော့မယ်အဖြစ်နေအောင်ရတော့မပြောခင်ကလည်းပဲအတားမဖြစ်ဘူးပြောပြီးသွားတဲ့နောက်ကျလဲအဲ့ဖြစ်နေတဲ့အတားမရှိဘူးဆိုတဲ့ခါကျတော့ဒီတန်လည်းအရှိမဟုတ်ဘူးဒီတန်ကိုကြားတဲ့အသည့်ကလည်းပဲအရှိမဟုတ်ဘူးအနတ္တပဲအဲဒီလိုမျိုးရုပ်နဲ့တန်ကိုအနတ္တလို့တော့ဒါကတော့ပြောမစင်တော့ဘယ်လိုမှသိရမရှိဘူးညဘယ်လိုမှသိရမရှိဘူးဆိုတော့အဲ့ဒီရုပ်တို့အဲ့ဒီတန်တို့အနိစ္စလို့ရှိပဲမရှိဘူးအဖြစ်ပြက်တည်းဖြစ်ပြက်တည်းဒုက္ခလို့ရှိရဲအဲ့ဒီဖြစ်ပျက်တရားနှိမ့်ဆက်နေမှာတော့ဒါကဒုက္ခဟုတ်ပါဘူးရောဒုက္ခတွေပါအဲ့ဒီယုံတဲ့နေကအနစ်တရားမှမရှိတာကြီးမိမလုခင်လည်းမရှိဘူးလုပြီးနောက်လည်းမရှိဘူးလို့ဆိုတော့တัวလည်းအနတ္တပဲလို့ဆိုတော့ဘာတွေပြောလဲမသိဘူးအဲ့ဒီယုံနာကိုဒါချူတာဗျအနိစ္စဒုက္ခလို့အနတ္တยุคนั้นเนี่ยลักษณะฤทธิ์ဖြစ်เนี่ยตัวပြောတာဗျာโอ้ရှင်းပွေตนีกระเเกะရှင်းပွေตนีဆိုတာก็တော့อีริตบะตอกะเล็ดแทบไม่ตายกินตองဖြစ်ပါเลยဗျာเนาะตะเกติตาสะหอตีจะตาสนาเยธรรมะဖြစ်เนี่ยยောက်ล่ะก็တော့นิปอง2000เนี่ย34ဖြစ်တယ်อีริตบะตอกะอีไอ้เดียมาชิมยินဖြစ်เนี่ยยောက်ပြီးတော့တကယ်น่ะတင်တဲ့အခါမှာတိဒသနာတော်တဲ့ကိုယုံနာဟာလက္ခဏာရှင်အနိစ္စတို့ဒုက္ခတို့အနတ္တတို့ဆိုတာတွေကလက္ခဏာကောင်းနေတာအဲ့ဒီယုံနာရဲ့လက္ခဏာတွေအဲလက္ခဏာရဲ့လက္ခဏာရှင်ရှိရမှာပေါ့နော်ဥမာလို့ပဲအာတိဒီဝလံတစ်လုံးစားလိုက်လို့ချိုးတယ်ကျင်တယ်လို့ရှင်ချိုးတာကျင်တာထချူရာချင်နာကိုဖြစ်စေတာကဒီတတိဝလာပေါ့ဟုတ်တယ်မနော်အဲ့လိုပဲချူရာချင်နာရဲ့ချူရာချင်နာခံရတဲ့ဒီလက္ခဏာရှင်ပေါ့နော်အဲ့လိုရှိတယ်လို့အနိစ္စရဲ့ဒုက္ခရဲ့အနတ္တရဲ့ဆိုတဲ့လက္ခဏာတွေလက္ခဏာတွေဆိုတာအမှကြောင်းနေပေါ့နော်ပတ်စရာတွေပေါ့ဗျာအသေးသေးရတော့နော်အဲဒါတွေဟာပြည့်ဖြစ်ပြည့်နေတဲ့ဟာတွေဒါတွေဟာဆင်းရဲနေတဲ့ဟာတွေဒါတွေကဘာမှအထယ်ဖတ်ဖြစ်တရဖြစ်နေမရနိုင်တဲ့ဟာတွေလို့ဆိုတာပါအဲဒီလိုတွေပတ်စရာတွေဖြစ်တာပေါ့တော့အဲဒီမတ်စရာတွေဖြစ်တာဘသူတို့လို့မေးလို့ရှိရင်ခုနရုပ်တွေတို့နာမ်တွေတို့ပဲလို့ဒါဖြစ်သွားတာဗျာတော့တကယ်ကတော့အဲ့ဒါကမြတ်စွာဘုရားကတော့အဲ့လိုခေါ်တာမဟုတ်ဘူးဗျာမြတ်စွာဘုရားအဲ့လိုခေါ်တာမဟုတ်ပါဘူးလို့မြတ်စွာဘုရားရဲ့တရားအရိယတရားကိုဗျာတော့အရိယတရားဆိုတာဒုက္ခရဲ့သမုဒယရဲ့နိရောဓရဲ့မဂ္ဂရဲ့ဒီအချက်၄ချက်ရှိတာ၄မိနစ်ကပြောတဲ့အတိုင်းပဲเนาะအဲ့တော့ပြောမစင်တော့ဒုက္ခရဲ့ဒုက္ခရဲ့သမုဒယရဲ့နိရောဓရဲ့မဂ္ဂရဲ့ဆိုတော့အရိယသစ္စာပြောတာဆိုဒီ၄ချက်ထဲကပြောတာဖြစ်ရမှာပေါ့เนาะအဲဒီ၄ချက်မှာ
มูเรียกันเลยเว้ยตูน่ามโหูยะเอาเนาะเมฆะก็เลยตูน่ามโหูยะเมฆะก็เตียาริโหပြောတာตมูเรียกันก็เตียาริโหပြောတာဟုတ်เนาะไอ้တော့ไอ้လို့မတရားလို့ရှိရပါဆိုတော့ဒုက္ခဟုတ်တယ်လို့ဆိုတော့ไอ้ဒုက္ခကလည်းပဲยุคนั้นนี่မဟုတ်ဘူးครับဟုတ်เนาะပြောไว้สินเนาะถ้าคุณน่ะว่าตมุติยะเนี่ยอยู่บริเวณเนี่ยอโจบ่เปียเนาะไม่ได้เนี่ยเปียแล้วปฏิญาณนี่เนี่ยผิดพลาดอโจเตียาฤโหทุกข์เลยเปียครับเนาะนิโรธนิโรธสรว่าจ้ะรอโหลไม่รอนิโรธแหละยุบไม่ครบครับเปียโหเนาะยุบน่ะโหนิโรธบาลงหมดเลยสิเนี่ยสุสุเรตยาเนี่ยอภิอภิอันนี้อภัยสัญญาดิจอกผิดบัวได้นี้ชําหมู่ပြောတာဗျာเนาะครับโยมเสดูแล้วเว้ยไอ้อจุโลပြောมาบ่เนาะครับคุณน่ะก็ทุกข์ก็တော့สมุทัยရဲ့อโจပဲบ่เนาะเออไอ้รู้ရှိတယ်ဗျာเนาะเออไอ้รู้ဆိုတော့เทพายุนาโหโหลเนาะครับဥမပြောကြဆိုยุทธโคွေးฤทธิ์ฤทธิ์ฤทธิ์ติปินิฤทธิ์ติขันฤทธิ์เนาะบ่มาအဲ့ဒီကလည်းယုံနံနဲ့တော့ကိဖြစ်ပါဘူး။အဲ့တော့ကိုမွားတွေကယုံနံနေပဲလို့ပြောလို့ဖြစ်ပါမလားဗျာ။အဲ့လိုပဲတိပိနေတို့ဒိဋ္ဌာနေတို့လူသူတို့တို့လည်းယုံနံလို့ပြောလို့ဖြစ်ပါမလားဗျာ။ဟုတ်တော့အဲ့လိုရှိရတာ။အဲ့တော့ပြောမစရင်တော့သူတကယ်ကိုအဓိကပြုထားတာကကိုယ်တိုင်းကိုယ်ကဟုတ်ကလားဟုတ်ဘူးဗျာဟယ်လိုမပောက်သေးရလားမသိဘူးအတန်းကြီးပဲဟုတ်ဘူးတတိတော်တွေကမကြောက်ရအောင်ခင်ဗျာအဲ့ခေါ်လာဟလာညုပ်ပိတ်ပေးပါနော်အဲ့တော့စကားပြောရတာတော့စကားပြောနေတာနားမှာတို့တခုစကားပြောနေတာတကယ်လို့ရှိရင်ပြောတဲ့သူပါစိတ်ဝင်စားတာနည်းနည်းခက်တယ်ဗျအဲ့လိုမျိုးလို့ဖြစ်တဲ့အတွက်ကိုယ့်ဟာကိုယ်တော့ပိတ်ထားလို့ရတာတော့မမေ့ပါဘူးဖြစ်မှာကတရားနာရင်းနဲ့စကားတွေပြောနေတာမျိုးလို့ဖြစ်တယ်ဗျနော်အဲ့တော့တရားနာတဲ့သူတိုင်းနာတဲ့သူတိုင်းဟာဒီချက်ကလေးကိုတော့ဖြစ်အလုံးတည်းရှိသွားနဲ့ထောင်ရကြပါဗျာနော်အဲ့ဒါတော့ဥပသောရဘူးလို့ဆိုရင်တော့တရားနဲ့နားမနေနဲ့ဗျာမသူ့ပါဘူးကွာအဲ့လောက်တော့မိမိရောရောရှိတယ်ဆိုရင်နားမနေနဲ့နော်နောက်ကြပါလားနားလို့ပြောမှာပေါ့အဲ့ခုနစကားကိုပြောဆက်မယ်ဗျာနော်တကယ်ကြတော့သစ်ပင်နေတဲ့မှာလည်းရုပ်ပါတာပဲဒေရှန်နေပိုးမွားတွေထဲမှာလည်းပဲနံလဲပါတာပဲပါပါဒါတွေကိုယုံနံနေလို့ပြောအောင်ဒေရှန်နေဟာဒေရှန်နေတိပိနေဟာတိပိနေပိုးမွားတွေဟာပိုးမွားတွေလူသူတွေဟာလူသူတွေဟုတ်တယ်ပါလားနော်လူသူတွေထဲမှာလည်းယုံနံနေပါတာပဲအဲဒါလည်းပဲယုံနံလို့ပြောအောင်ပြန်နော်ပြောမစင်တော့တိုက်ကြီးတစ်လုံးဆောက်တယ်လို့ဆိုလို့ရှိရင်တရုတ်တွေမပါဘူးလားပါတယ်ဗျာဟာတရုတ်တွေဘယ်လိုပြောလို့ဖြစ်ပါ့မလဲနော်เออตะยุเนี่ยสิเนี่ยជីหลุผิดปุ๊ยอ่ะเนาะตู้โตยุเนี่ยลักษณะนี่เนี่ยជីหลุแล้วไม่ผิดปุ๊ยอ่ะเนาะแกดีอสาวีมาอุ๊กแค่เดียวไม่ป่าวล่ะเนาะอุ๊กแค่นี่ป่าวรู้สิอุ๊กแค่ดีหลุជីหลุไม่ผิดปุ๊ยอ่ะเนาะอสาวุสู่อสาวุเสรีปุถุสู่เสรีปุถุหุบเนาะหลุตู้อุ๊กสวยอุ๊กล้างถึงล้างไตรสวยไตรแล้วไปชื่ออ่ะพอล่ะเออไตรเองลูกกาทารู้สิโอเคมีเนี่ยไม่จี้อ่ะครับตะยุอมีเนี่ยแหละไม่จี้อ่ะอูยะเนาะครับเออตะยุก็ลูโหลชုံเสียราบ่หมอดครับโอเคอ่ะแหละลูโหลชုံเสียราบ่หมอเว้ยครับพี่โหลชုံเสียราหมอดแต่โอเคกูเว้ยเออกูเนี่ยวายหมูก้ายันพี่ตะกะละเนเน่ลูตูฤตัดไห่หลอดแต่อันนี้ถ้าจ้อมิ่งๆเกลิหลอกซะละเนี่ยอื่นเนี่ยมาหนีได้ตูฤตัดโดကိုယ်ရည်လာလို့မရဘူး။နှွားတွေလည်းဝင်လာလို့မရဘူး။ဟုတ်ဘူးနော်။လူသူတွေလည်းကြောလာလို့မရဘူး။လှုပ်ချုံတယ်မဟုတ်လား။
ลักษณะเนี่ยตะช้าดีเนาะตรงนี้แหละตะช้าดีเนาะแต่ได้เนี่ยลูกผิดตาเยโอเคลูกขอไม่ย่าတော့พระเยลูกเดบี้ตาบิเสยโอเคลูกก็ไม่ย่าတော့ถูกเนาะกูแลไอ้ไดมั้ยเปียเนใสสวาแล้วเว้ยคุณน่ะတော့เห็นนาฤรู้จ้าราฤรู้สรยุทธินันนี่บ่ล่ะครับไอ้ยุทธินันนี่มาตะแกก็တော့ตู้อี้เมฆก็တော့ဒါปรมัตถ์ดิบาเป้ครับปรมัตถ์ดิဖြစ်ပြီမလို့လည်းပဲ तू ปรมัตถ์အနေထားဆိုရင် तू ဘာသာသူနေမှာပေါ့เนาะခုသူတို့ရဲ့စုပုံနေတဲ့အနေထားရကြည့်လိုက်တော့ဒါမျက်စိဖြစ်တယ်ဒါတော့နားဖြစ်တယ်တရားသံဖြစ်တယ်တရားတော့အခြင်းဖြစ်တယ်နဲ့ဟုတ်ကွဲသွားပြီလေครับယုတ်ဒီနာနေဖြစ်သွားပြီအဲအဲ့ဒါရဲ့မှာတခါဟောလက္ခဏာတွေပေါ်လာမှာပေါ့เนาะครับအဲအဲ့လိုဖြစ်တယ်ဗျာเนาะเออแล้วสรตะเกรันดีลักษณะอ่ะอนิจจลักษณะยุคไหนลักษณะหมอบดุขลักษณะก็แลยุคไหนลักษณะหมอบอนัตตะเยลักษณะอนัตตะเยลักษณะลักษณะแลก็แลอัตตะก็แลยุคไหนลักษณะหมอบดูเปล่าจ้ะสรเนาะอ๋อสรก็တော့ยุคนั้นนี่โหอนิจจอาภิญชุเสียหมอบอนิจจอาภิญชุเองยุคนั้นเยไอ้ดิคุณน่ะยุคนั้นนี่เนี่ยทอดทาหลุผิดบัวได้ผิดบัวแก่ไอ้เป๋อมาหมอดอตัวณีพี่รอเอ๊ะมนัสขาจ่ายเนาะဖြင့်บรรณายีโอเอ่ยาถะพี่รอบรรณายีทวินซาพี่รอบรรณายีจ่ายทุกข์ทีทวาจําเลยหลุပြောเลยสัวรอเปียดาวပြောไม่ถึงเนาะยุคหลุเว้ยไอ้อตันโกยุคหลุเว้ยชูไล่มั้ยสิเอ๊ะบรรณายีเอ่ยาถะมั้ยสัวดูตีป่าวล่ะไม่ตีหรอกอ๋อบรรณายีအမေသားမယ်ဆိုလည်းပြီးပါမလားဗျာဘယ်နှစ်ခါလမ်းသွားမယ်ဆိုလည်းပြီးပါမလားဗျာကဲလူကိစ္စဟောဆောင်ရွက်နိုင်ပါမလားဆောင်ရွက်နိုင်ဘူးဆောင်ရွက်နိုင်ဘူးကြောက်သွားမှာပေါ့နော်ပြန်ပါဗျာအဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်ယုံ nant ကိုအနိစ္စဒုက္ခတတ္တနဲ့မရှိပါဘူးလို့ကျွန်တော်ဆိုလိုတာနော်အဲယုံ nant ကိုအနိစ္စဒုက္ခတတ္တနဲ့ဘူးတော့ပဲသူတို့သိနေတဲ့တတ္တယသင်္ခါရရဲ့အကမဟာနာယကကြီးဖြစ်တဲ့ကျမဟာဘောဂလိဗုဒ္ဓတိတ်တာဆိုတဲ့ယဟန္တာကြီးတယ်ဗျာနော်ယဟန္တာကြီးလို့သာပြောတာပရမယဟန္တာကြီးကနော်ပရမယဟန္တာကြီးဆိုတာပရမထသံဃာကြီးပေါ့ဗျာတင်ပါဗျာအဲကျွတ်တို့ဗျာပရမထသံဃာဖြစ်အောင်မှသူယဟန်နေကိုဟောခဲ့တာမဟုတ်တာတင်ပါဟုတ်ဘူးနော်ပရမထသံဃာဖြစ်အောင်ဟောခဲ့တာမဟုတ်ဘူးအရိယသံဃာဖြစ်အောင်ဟောခဲ့တာမဟုတ်လားဟုတ်တယ်အရိယသံဃာဖြစ်အောင်ဟောခဲ့တာဆိုတော့ဒီပရမတ်တွေကအရိယတရားမှမဟုတ်တာပဲဗျာနော်အရိယတရားဖြစ်ဖို့ရန်ရဲ့ဒါအချက်လက်အခြေကအသိပိုင်းပစ္စည်းတွေလို့ဒါပြောရမှာပေါ့နော်သစ္ပင်နေဆိုတာရုပ်တွေရဲ့အချက်လက်တွေပဲဘုံတရားနေပဲမဟုတ်လားအဲဘုံမွားတွေတို့ဒိဋ္ဌာန်တွေတို့လူသူတွေတို့ဆိုတာလည်းပဲအဲ့ဒီရုပ်တွေနာနေရဲ့တခါလဲသူ့ပွားပြီးဖြစ်တည်နေတဲ့အချက်လက်မဟုတ်လားအဲ့ဒါဆိုရင်တော့ယုံနာကိုလွန်သွားပြီလို့ပြောချင်သူပေါ့နော်အဲ့ဒါလည်းပဲတရှိတဝေးကြီးတရားတပွဲလုပ်ပြီးပြောမှကိုကောင်းမဲ့ပုံစံတော့ရှိပါတယ်ဗျာတော့ဒါမှလို့လည်းပဲခုလောက်ပြောတာဆိုတော့ဒါတော့အရေးကြီးမြတ်ကလေးပြောရသလိုတော့ဖြစ်သွားတာပေါ့တော့အဲ့ဒါကိုကျုပ်တို့ကလည်းပဲအဲ့လိုကသိနေတာဆိုတော့ဩယုံ nant နေရတော့မဟုတ်ဘူးလို့လက္ခဏာရှင်းမဟုတ်ဘူးပေါ့အဲဘယ်ရင်ကတော့အနိစ္စဆိုတာကတော့ဖြစ်ပျက်နေတယ်လို့ဆိုတာလက္ခဏာပဲပေါ့ဖြစ်ပျက်နေတဲ့လက္ခဏာဖြစ်နေဖြစ်ပျက်နေတဲ့လက္ခဏာထင်တာဘု து မှာထင်တာလို့မေးရပါဗျာတော့ဖြစ်ပျက်နေတဲ့လက္ခဏာထင်တာကလူတွေရဲ့ရောမှုလို့ပြုမှုလို့နေမှုလို့ဆိုတဲ့အရာပေါ့ဗျာတော့လူကြီးတစ်ခုလုံးကိုတော့မှအနေစားဒုက္ခအနတ္တတင်မှာမဟုတ်ဘူးเนาะလူရဲ့ပြောတဲ့အမှုကမဟုတ်နေဘူးဆိုတော့ဗျာမဟုတ်နေလို့ရှိရင်အဲသူ့မှာဖြစ်ပြနေတဲ့လက္ခဏာမထင်မိဘူးလားဗျာဖြစ်ပါတယ်ဗျာဟုတ်နေရင်တောင်ပြောကြမရှိဘူးဗျာเนาะဖြစ်ပါဗျာအဲဒုက္ခလက္ခဏာလည်းပဲတကယ်လို့ပြောနေတဲ့ဟာကအချိုးမကျနေဘူးမဟုတ်နေဘူးဟိုတစ်ဖက်သူမခံကျင်နေဘူးလို့ဆိုလို့ရှိရဲ့အဲဓာတုလို့လက္ခဏာဒုက္ခလက္ခဏာတင်လို့ရပါမလားဗျာမရဘူးသူပြောတဲ့ဟာကတစ်ဖက်သူတော့ထပ်ကျက်ပက်တွေဖြစ်ပြီးတကလားပฏิပ္ပစာတွေဖြစ်သေးတဲ့အပြောမျိုးဖြစ်တယ်ဆိုရင်တော့ดูทุกข์ยอมมาล่ะทุกข์ไม่มาล่ะสรุปไม่ทินชาอูล่ะเปียทินชาเลยเปียก็ลักษณะอ่ะทินชาล่ะเปียเนาะทินมาเปียรู้ทินชาได้อย่างโหลักษณะโหลขอเราพอล่ะเปียเนาะคุณน่ะပြောแก่เลยลูกเนี่ยไอ้นี่อภิหมู่ป้าอภิโสมาอเนไทยป้าဆိုလို့ရှိရင်ทุกข์ลักษณะทินเนี่ย
อบิ้วมาอบิ้วมาอเนมาဆိုလို့ရှိရင်အနေစာလက္ခဏာလည်းထင်တယ်ဟုတ်တော့လားပြည့်တိလက္ခဏာထင်တယ်ပေါ့ဗျာဟုတ်တာပေါ့သူကနေပြီးတကလားအဲဥပပါဒကူရုပ်တို့အဲစိတ်ကောင်းစီရဲ့ဥစ္စာကြီးဖြစ်တဲ့ဖြစ်မဲ့ဥမေအောင်နိုင်မယ်ဆိုကြပါစို့နော်သူကဘာပြောလိုက်တယ်လဲဆိုအဲကျုပ်ကမလို့ရဲရမရှိဘူးလေဟုတ်တော့ပါဗျာဘာဖြစ်လို့ရဲတယ်ဆိုတာကိုကဟိုတကယ်ပြည့်ကြီးဖြစ်မနေဘူးလားဆိုတော့သူကဘာဖြစ်လို့လို့ဖြစ်ပါမလားနော်မဖြစ်ဘူးခင်ဗျာဟိုပြောသလိုပဲပေါင်းထည်လာပြီးကြလားပေါင်းထည်မျိုးလာပြီးကြလားပေါင်းထည်လည်းဟိုရင်းနေဘူးရဟိုကြောက်တင်းတော်ကြီးပေါ့နော်ပေါင်းထည်မျိုးလာပြီးကြလားရှုပ်ထားရဲ့တကယ်ကြီးတွေပေါ့ဗျာလာပြီးတရားဟောကြတော်ကြတဲ့အထက်မှာဥမျက်ဆိုင်တဲ့ပုဂ္ဂိုလ်ကြီးလည်းပါတာပေါ့နော်။တခြားဥကိုလေးတို့လည်းပါတာပေါ့ဗျာ။အဲကျုပ်ရဲ့တပည့်ဖြစ်လာတဲ့ဥပသင်လည်းပါမှာပေါ့ဗျာနော်။အဲသူတို့9ယောက်လောက်ပဲဗျာ။သွားဟောကြပေါင်းတဲ့လူတွေကလည်းပဲဘယ်တော်ရဲကျုပ်ကထတရားဆိုတာသိနေတာဆိုတော့ပါမေးတာပေါ့။မေးကြပါဗျာမေးချင်တဲ့ကြည့်မေးကြပါဗျာ။ခိုင်းတာပေါ့နော်။ဥမျက်ဆိုင်လည်းမေးပါဗျာခင်ဗျားတို့ဘာမှအားတာလည်းမနေပါနဲ့ကြောက်ရွံ့လည်းမနေပါနဲ့ပေါ့နော်အဲအတင်းမေးခိုင်းဥမျက်ဆိုင်တကယ်များဆိုင်ဟာနော်အဲ့တော့ဥလရွှေဆိုတဲ့လူတယောက်ကလည်းရှိတယ်ဗျအဲဥလရွှေဆိုတဲ့လူတယောက်ကကျော်တော်လာတာပဲအခုဥဒုထရာကြောက်ထိုင်နေတဲ့ရွာပေါ့ဗျာအဲဥလရွှေဆိုတဲ့သူကတကယ်ခင်ဗျားမေးခိုင်းလည်းမေးရမှာပေါ့ဗျာလို့ဆိုပြောမေးပါဗျာမေးပါဗျာဆိုခင်ဗျားဖိတ်ခံဘူးလားဝေးတယ်ကဲဝေးပါဗျာဆိုတော့လေမေးတာပေါ့နော်အဲ့လိုမျိုးတော့ခက်သွားပြီဟောတာတာဆိုတော့ဆိုလိုတာကတော့သူဘာမေးပါလို့ပြောတော့မှမဟုတ်တာဟုတ်သူလားဟုတ်တယ်မေးပါမေးပါအဲ့လိုမျိုးလိုခိုင်းတာဆိုတော့သူတို့ကမေးကြပါမရှိတာဒီတရားနဲ့ဆက်လဲဆိုသူတို့ကလည်းပဲရိပ်မိတာပါမရှိမှမရှိသေးတာမဟုတ်လားအဲ့တော့ကိုယ်ဒီမှာရှိနေတဲ့ဟာကိုတစ်ခုနဲ့တစ်ခုအဲ့နဲ့ဆန်းကျင်နေတယ်လို့ထင်တဲ့ဟာကလေးပါလိမ့်ရှင်တော့မေးမှာပေါ့နော်မှန်ပါအဲတခုနဲ့တခုဆန်းကျင်တယ်လို့ပြောရတော့တခုမှမှသူတို့ကမြောက်သေးတာဆိုတော့ဗာမေးမှာတော့နော်အဲလို့ဆိုကဲတော့တော့ကြွားဝါပြီးအမေးခိုင်းလာတယ်သူတော့ဖြတ်လိုက်ပဲကွာသူတော့အဲ့တည်းမေးချိုက်တယ်ဗျာကဲပြီးရောကိုယ်တိတ်တော့အဲလို့ပေါ့ဗျာတကယ်တော့လည်းပဲမဟုတ်တာကြီးကိုသွားလှုပ်လို့မရဘူးကြာတော့ပြန်ပါဗျာလက္ခဏာထင်တယ်ဆိုတာကလက္ခဏာထင်တဲ့အရာကိုကိုယ်မြင်ရတာပဲဗျာတော့ဟောဒီစိပင်ဆိုလို့ရှိရင် तू ကတီးတဲ့ပြီးအားပဲ့ဆိုချင်စားလိုက်ရင်ချိုးရဟဟုတ်တော့အဲတချို့တစ်ပင်ကြတော့ तू ကတီးတဲ့ပြီးအားစားလိုက်ရင်ချင်ဟခါရဟရှိပဲမဟုတ်လားဗျာရှိတယ်အဲဒါကြောင့်လက္ခဏာတွေကခါတဲ့လက္ခဏာကျင်တဲ့လက္ခဏာဖန်တဲ့လက္ခဏာတွေရှိပါပေါ့တော့လက္ခဏာဆိုတာထင်တာကြီးပြောတာပါဗျာတော့ထင်လူအနေနဲ့မြင်သားနေတဲ့ထင်သားနေတဲ့အရာကိုလက္ခဏာလို့ခေါ်တာပါတော့ကိုယ်လည်းပဲအနိစ္စဆိုတာလည်းလက္ခဏာပဲဗျာတော့ဘာရဲ့လက္ခဏာတုံးလို့ပြောလို့ရှိရင်ဥပမာတို့ပြောတော့လူတွေပါလည်းပဲလက္ခဏာကြည့်ကြတယ်ဆိုခွေးတွေကိုလည်းလက္ခဏာကြည့်တာပဲနွားတွေကိုလည်းလက္ခဏာကြည့်တာပဲမြင်းတွေကိုလည်းလက္ခဏာကြည့်တာပဲเนาะမြင်းမွေးကျင်တဲ့သူကမြင်းတွေကိုလက္ခဏာမကြည့်ဘူးလားကြည့်တယ်ဗျာကြည့်တာပဲအဲ့ကွနွားမွေးကျင်တဲ့သူကလည်းနွားကိုကွာနေပြီးတော့ဝယ်တော့မယ်ဆိုရင်လည်းလက္ခဏာကြည့်တာပေါ့နော်မှန်ပါဗျာအဲလူတယောက်ကလူတယောက်ယူတော့မယ်ယူကျင်တယ်လို့ဆိုရင်လည်းလက္ခဏာမကြည့်ဘူးလားကြည့်ပါတယ်ဗျာညီကြီးလက္ခဏာမကြည့်ဘူးလားဦးဦးကျော်ကိုကြည့်ရတာပါဗျာအာဦးကျော်လက္ခဏာလည်းကြည့်တာပေါ့နော်ဦးကျော်လည်းပဲလက္ခဏာကြည့်ပါပဲဗျာနော်မှန်ပါဗျာဩဒါဘာကြည့်ဖြေဟာလက္ခဏာကောင်းတယ်ဟာအဲငါယူမှဖြစ်မယ်ဩဒါလိုဖြစ်သွားမှာပေါ့နော်မှန်ပါဗျာအဲ့လိုမျိုးပါပဲဗျလက္ခဏာဆိုတာဟာဟိုမကြည့်တတ်ရင်တော့မသိဘူးပေါ့နော်မှန်ပါဗျာဟိုနွားကိုသွားဝယ်ရင်နွားအကြောင်းသိတဲ့သူခေါ်ခေါ်သွားတယ်ဗျာနော်နွားလူချင်းုံနဲ့ကုတ်တယောက်ထဲသွားလို့မရဘူးဟိုသူကနေပြီးတော့နွားကိုကြည့်တတ်တယ်နွားရဲ့လက္ခဏာဒီနွားဟာကောင်းမဲ့နွားလားပေါ့အဲတမမဟုတ်လည်းပဲသိုးွားတဲ့သူများကိုခွေတတ်ကန်တတ်တဲ့နွားလားတော်မဟုတ်လည်းပဲပြင်းတဲ့နွားလားပေါ့သို့မဟုတ်အစာရွေးတဲ့နွားလားအစာအစာမရွေးဘဲနဲ့တခါတဲ့အစာရတဲ့နေဟာတွေအကုန်စားပြည့်မဲ့နွားလားပေါ့ဟုတ်လားတကယ်ကတော့ဓာရီကိုမကြည့်ရင်တခုချို့တဲ့နေတာကိုတွေ့ရမှာပဲဗျာတော့တော့အကောင်ကြီးကကြည့်ပြီးတော့ဘုလုံးဘုရားကောင်းပြီးကလာနေပြီမဲ့သူကနေပြီးတော့
ติซูไส้ถ่าดิเนี่ยลูริโอขุ่ยละเดกันตะเดเซนโลไก่อูยาเนาะไอ้มาลูเนยีนี่นี่นี่มาดาลูอะเลยเวตู้ชิ่กัดไห่มาบ่ฮู้ล่ะเออดูซื่อรอไอ้นวลลักษณะโหตาบันจี้ยุงเนี่ยเลยเวเบดิมาโหบ่เนาะเออเบดิมาโหบ่ล่ะเออลูเวชวยจินเนี่ยเป็ดตั้วเตียฮ่อเลยฉิงมาเปล่าเลยล่ะเออตัวน้าโหวยรอบมั้ยลูกเสียแต่จ้ะรอตัวนี่เปล่าเด้อบ้าบังกูเปล่าเสียไม่ชิวยาเปล่ากูนี่แหละลูกตัวนี่ย้อนไล่ด่าลูกทีเนี่ยเปล่าบ่มีแล้วได้ปัดไม่ย่าเราหุบเนาะใช่ป่ะเออนอกจากไอ้จ้ะเราบ่ฮู้ดอกอูบ่ฮู้ดอกอูลูกเสียแต่จ้ะรออ๋อเออส่งเนาะไม่มีเนี่ยบ่เออส่งจิตด่าบ่มีอ่ะส่งจิตด่าแล้วไม่มีนี่เนี่ยอย่าลูกเปล่าให้ด่าบ่เนาะก็แต่ตัวละโซจิ้งคุยอ่ะแต่ก็เลยไอ้กูเปียนี่น้ออูเว่ล่ะตัวไอ้จ๊ะทุ่งเนี่ยฮอลลีวูดนี่ตั้วอูน้ามูดะตะเนี่ยถูกอ่ะแหละเนาะไอ้เราเปลี่ยนตั้วไปပြောတာบ่ตึกก็ไม่มีเนี่ยหรือပြောတာเว้ยหรือไม่มีอ่ะตราหัวก็หูเลยขึ้นนะเออโหแต่ไม่มีเนี่ยหรือပြောတာเว้ยบ่ดาไอ้เราละเกลียดโหเว่ยงโหเว่ยตั้วไปมาสุดเนาะยุคก็ก็เปิดเปลี่ยนไปหรือไม่ย่าတော့อูหรือขอไอ้หนูไปပြောดิเว้ยเนาะအမလေးဆုံးပြတော့မေးမနေနဲ့လို့ပြောရတယ်ခါတည်းကတော့ပြောတယ်ဟုတ်ပြီတော့အဲ့ဒီနေ့တည်းကဆိုတာဆက်ကြည့်တာအဲ့ဒီနေ့ရိပ်ပါဘယ်နဲ့သားချင်းချက်တယ်ဆိုတော့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်လားဘယ်အသားပထည်လေးလို့ပြောလိုက်ပါခင်ဗျာတော့အဲ့တော့ဆိုလိုတာကတော့ဤတိတတ်တဲ့သူမဟိုပိစုပန်နွားပုံတံကိုကြည့်ပြီးခါလာဒီနွားရဲ့အနာဂတ်ကိုသူကမြင်တတ်တာဟုတ်ပြန်တော့အဲဒီလိုနွားမျိုးကဘယ်လိုဖြစ်လာတယ်လို့ဆိုတာကိုသိတဲ့သိတတ်တဲ့သူပေါ့နွားဝါဒနာပါတယ်သူကတော့เนาะအဲ့လိုပေါ့နွားလက္ခဏာကိုကြည့်တာတော့မြင်းလက္ခဏာလည်းကြည့်တာပဲခွေးလက္ခဏာလည်းကြည့်တာပဲဟုတ်တော့ဘယ်ကောင်ဘလောင်ရဲ့လက္ခဏာဖြစ်ဖြစ်ကြည့်ပါတယ်ဗျမွေတော်မှပဲဒါကိတ်တတ်တဲ့မွေလားကိတ်တတ်တဲ့မွေမဟုတ်တဲ့မွေလားမကြည့်ဘူးလားဗျာကြည့်တယ်ဗျာဟောဒီနေ့ကကျုပ်ရဲ့ဒီတန်းပေါ်မှာမွေလေးတွေ့ရတော့ပါပဲအာဒါကိုက်တတ်တယ်မဟုတ်ဘူးလို့ဆိုတာမျိုးသိနေရဆိုတော့သူတို့လည်းမကြောက်ဘူးပေါ့နော်ကဲနေသားမစီသူကသူနေနေရဆိုပြီးတော့နော်နေလိုက်တာပဲပေါ့နော်သူတို့ကတော့လက္ခဏာပဲဗျာနော်လက္ခဏာကြည့်ပြီးသူဟာကိုယ့်ရဲ့ယန္တူဖြစ်မဲ့လက္ခဏာလားအဲယန္တူမဖြစ်မဲ့လက္ခဏာလားပေါ့ဗျာဒါပေါ့နော်ဆက်ပြောပြပါဦးမယ်ဟုတ်ဘူးပါဦးမယ်မတရီစိတ်ချရတာအဲချက်ပြေးလာပို့အေးဒီလိုတရားနာကြတော့လည်းညီမဖို့နဲ့တော့ကြောက်သွားလိမ့်မယ်ဘယ်လိုလဲမထနဲ့သူ့အတူနေလိုက်တာအဲကျုပ်တော့ကျုပ်တို့ပြောနေလိုက်တာအဲကျက်ကလေးတွေရှိတာကောင်းပါလေတကယ်တော့သူတို့ချက်နာတာပေါ့နော်သူတို့ကြောင်းနေဆိုလာပြီးဖမ်းမှာမဟုတ်ဘူးနော်အဲဟုတ်တယ်ကြောင်းရလို့ပြောကျင်လေးကျင်နေတဲ့ခါကျတော့သူတို့ဒါသက်သားပါစေနော်သူတို့လည်းအမှန်တော့လူစရာတ attva တွေနဲ့လည်းပဲဆက်သက်တယ်ဗျာလူစရာတစ်ပင်နေနဲ့လည်းဆက်သက်တယ်ဗျာသစ်ပင်တစ်ပင်မှမရှိဘူးဆိုလို့ရှိရင်ကျွတ်တွေအနေနဲ့နေရထဲရတာမျိုးပဲကြာတော့ပါဗျာစိတ်ကရင်လားလို့မေးတော့ဒီတစ်တည်းထုတ်ပေးတဲ့ဟာလည်းပဲကျွတ်တို့သုံးနေသေးတာဗျာတော့ပါဗျာဟောအတီးအနံမှသုံးနေတာမဟုတ်ဘူးသူကထွက်တဲ့အနံတို့အရာသားတို့ဟုတ်တော့ပါဗျာအဲ့ဒါကြီးလည်းသုံးနေတာဆိုတော့တစ်ပင်းနဲ့လူနဲ့လည်းလူကြီးတဲ့နေလို့မရဘူးတဲ့တစ်ပင်းရှိမှလေသာပါဗျာအဲဒိဋ္ဌာန်ကြီးတဲ့လူကြီးတဲ့လည်းနေလို့မရဘူးဒိဋ္ဌာန်ရှိမှလေဗျာတော့ပါဗျာအဲ့လိုမျိုးလို့ဖြစ်တဲ့အတွက်ကြည့်ပါသေးလို့ဆိုပြောတာတော့အဲလိုပေါ့ဗျာအဲဆိုလိုတာကတော့ခုနကစကားစီကိုပြန်တော့ကြအောင်ဆိုတော့ကြတရားကြီးမရောက်ပဲလည်းနေတော့မယ်တော့ပြောကလည်းစကားပြောတာလည်းရှည်တယ်ဗျအဲမရှည်လည်းပဲစကားလည်းနှံ့မှာမှမဟုတ်တာဟုတ်တော့ပါဗျာရှည်တော့လည်းပဲပြီးတဲ့ခါကျတော့လည်းနည်းနည်းလွယ်နှုတ်ပါတယ်ဗျပြန်မှန်းသွားတယ်ပေါ့တော့စကားမှလည်းမရတဲ့ခါကျတော့ကဲထားပါတော့ခုနကစကားကိုလက္ခဏာကိုအနိစ္စဒုက္ခအနတ္တလက္ခဏာဟာယုံနိုင်ရဲ့လက္ခဏာမဟုတ်ဘူးလို့ဆိုတာကိုဒါကျွတ်တို့ဟောပြနေတာပါဗျာ။ဟောအဲအဲ့ဒါကိုကျွတ်တို့ကသိနေတယ်ဗျာ။အဲ့ဒါကိုအရိယတစ္ဆာသိသွားတဲ့အခါကျတော့အဲ့ဒါကိုသိနေတော့အဲစာလေးတစ်ပုဒ်ဖတ်လိုက်တဲ့အခါမှာပတ္တန္တရောတက္ခတိနာမရူပံဣဒ္ဓဝါနဝါညတ္တိဒါနိဝေဝသာဗံဘဟုပတ္တုအပကဝါနဟိဒေနသုတ်တေကုသလာဝရန္တိဆိုတော့ကာထာလေးတွေ့တော့အာခင်ဗျာဒီလိုကိုဟုတ်ရတာပါလားဘာလို့ကျုပ်ကလည်းတိတော့တာပေါ့ဗျာတော့ဆင်ပါဗျာဒါလည်းဘယ်မှမတွေ့ဘူးဆင်ပါအဲ့ဒီမှာပဲတွေ့ဘူးတာပေါ့ဗျာအဲ့ဒါဘယ်မှာလဲလို့ဆိုတော့ခင်ဗျာဖရာက
ตู้เยดีตอนนี้เนี่ยพอเนาะตู้เยได้บีเนี่ยตะพักก็ได้บีเนี่ยยีลาနေတဲ့ช่องกะลีเนี่ยยีတွေကိုကိုယ့်ဘက်ကိုတင်မယ်သူ့ဘက်ကိုမတင်နဲ့တော့တစ်ဖက်တည်းတစ်ဖက်မှာဟုတ်ဒီပတ်ဒီရပါမဟုတ်တဲ့အတွက်နှစ်ဖက်အယုံမများဘူးပေါ့အဲ့လိုဆိုတော့ငတို့ဘက်ပဲတင်လိုက်တော့မယ်ွားပေါ့ကိုယ့်ဘက်ကလည်းဟာမဟုတ်ဘူးငတို့ဘက်ပဲတင်လိုက်တော့မယ်ပေါ့ဒါပေမဲ့ကသူတို့တင်ညင်သားကြီးတွေဖြစ်နေရေလူကြတာပါဆိုရေလူကြတာရေတိုက်ပွဲဖြစ်ပြီးတော့ဒါခါနဲ့တယောက်နဲ့တယောက်ဟာစကြမယ်ဖြတ်ကြမယ်ပြီးဖြစ်သွားတော့ပฏิပက္ခကတော့ဆင်းပါဗျာအဲလူဖြစ်တာပေါ့ဗျပြီးတော့ဘုရားနေပြီးတော့ဒါတွေကသူတို့အမေဘက်ကဆွေမျိုးအဖေဘက်ကဆွေမျိုးကြီးဟုတ်ဗျာတော့ဆင်းပါအဲလိုဆိုတဲ့အခါကျအဲ့တခုခြားထဲကနေပြီးကြလားအဲသူတို့သွားပြီးတရားဟောတာပေါ့တော့တရားဟောတော့သူတို့တွေကရည်ကြီးသွားကြဟုတ်တာပဲလို့ဆိုတဲ့အကြောင်းပေါ့နော်အဲ့တော့ရေကအဖို့တန်တာမဟုတ်ဘူးဟိုသွေးကဖို့တန်တာပေါ့သွေးတွေထွက်ကြသွားရင်သေးကုန်မှာပေါ့ဟုတ်နော်အဲ့တော့သေးခံပြီးတော့ယူရမယ်ရေမဟုတ်ဘူးဆိုပြီးကြလာပေါ့ဗျာနော်အဲ့တော့ညညွတ်သွားကြတာအဲ့လိုညညွတ်သွားတဲ့အခါကျတော့တစ်ဖက်ကမင်းသားပေါ့ဗျာအဲတစ်ဖက်ကမင်းသားအဲ့မင်းသား250စီရနေတော့အဲခုကြီးလောက်ကြတာလေဗျခေတ္တာသနာပေါ့ကိုပေးလိုက်မယ်ဆိုပြီးတော့ပေါ့နော်ဟောလို့ဆိုတော့ဒီတိုက်ပွဲတိုက်လိုက်ရင်လည်းပဲ150လောက်ဆိုတော့ဒေချမှာမဟုတ်လားအဲဆိုတော့ဒေချမှာဆိုတော့အခါကျတော့ဒီပေမဲ့လူတွေကိုကဲတို့ဖုန်းကြီးပေါ့ပဲထည့်ပေးလိုက်အောင်ဒီချိန်ချိန်ရရနေပြီးတော့ဆိုတော့အဲ့ဒီနေ့ကိုခါဒီနေ့လို့ခါသမတ်တော်တာပေါ့ဗျဘာဟာသမယပေါ့နော်သမယဆိုတာနေကြီးရက်ကြီးအဲ့လိုအမတရားနေကြီးပေါ့ဗျာအဲ့ဒါနေုံလားပြည့်နေတယ်ဗျာဒီလားအဲ့နေုံလားပြည့်နေကိုမဟာသမယနေယူဆိုတာအဲ့မဟာသမယတုတ်တာဟောပြီးနောက်ပဲကျတော့ဒီခုံးကြီးတွေကလည်းတရားပြအောင်မှာမဟုတ်လားတရားပြအောင်မှာဆိုတော့တုတ်ပေါင်း6တုတ်ဟောတယ်ဗျာနော်တုတ်ပေါင်း6တုတ်ဟောရတယ်မှာအဲ့ဒီမဟာသမယတုတ်ရဲ့နောက်ကတုတ်6တုတ်ထဲမှာအကျုပ်ကဖတ်လိုက်တဲ့အခါကျတော့အရိကာထာကြီးသွားတွေ့ပတ္တနရောတက္ကတိနာမရူကမနုယုံနှမြသွားမရှိရနဲ့တော့လို့ဆိုရတာမျိုးပေါ့ဗျာဘာဖြစ်လို့လို့ဆိုရင်တော့ယုံနံရှုတာကသူ့ရဲ့ဒီဝိရင်းကစားဟာဗျာကပိလောကစားတာစမတ်ဟုတ်နော်စမတ်ကပိလောကစားတယ်ဆိုတာအိန္ဒိယကိုလည်းခရီးသူစိတ်ထဲမြေပုံတော့ပေါ်လို့ကြည့်ရတာပေါ့နော်ကပိလောဆိုတာကြောက်ဖြားစမဟုတ်တန်ဒီရရဲ့မြောက်ဖြားစမအခုတော့ညီဘောနိုင်ငံရဲ့နောက်ဆက်နိုင်ရောက်ဆက်တယ်ပေါ့နော်ဒါအိမွန်တာတောင်းချေမှာပေါ့နော်အဲလို့ဆိုတော့ဒီကပိလောကနေပြီးဆရာတောင်းဘက်သွားလိုက်ရင်ရာဇဂျိုးတို့ပါရမတီတို့ဘာလို့ဟုတ်တယ်အဲရာဇဂျိုးဘာတော်တီတို့ပါရမတီတို့ရာဇဂျိုးတို့ရှိတာပေါ့နော်တောင်းဘက်သွားလိုက်အနောက်သွားလိုက်ရင်တော့လည်းရှိအောင်မှာပေါ့ဗျာနော်အဲ့ဒါမေရီကောင်းချုပ်ရဲ့ပြေဆိုပြီးတော့ဒါအတန်းကြီးထက်6ပြည့်ရှိတယ်ဆိုတော့ဗောနော်ဒါအိန္ဒိယရဲ့ပြည်ပုံပေါ့ဗျာနော်အဲ့လို့ဆိုတော့အဲ့ဒီအိန္ဒိယမှာလည်းပဲဟိန္ဒူဝါဒကထွန်းကားနေတာဟိန္ဒူဆိုတာကတာမန်ကလူတွေမဟုတ်ဘူးသူကပညာရှင်တွေရှေးခါဟိန္ဒူတော့နော်အပညာရှင်တွေဆိုတဲ့အခါကျတော့သူတို့တွေကတခါပဲအဘဒံကိုချင်းသိက္ခာပွားကြတဲ့ပုဂ္ဂိုလ်ဟုတ်နော်ကိုချင်းသိက္ခာပွားရေးပွားရေးကနေမှတစ်ချက်တက်ပြီးကြလားဒီသီလတွေကနေပြီးကြလားတမာတိတွေစီပွားကြတာတမာတိတွေစီပွားတဲ့အခါရုပ်တွေကိုပွားဟုတ်နော်အဲနာနေကိုပွားအဲ့လိုဆိုတော့တကယ်သူတော်စင်သူတော်မြတ်တွေဖြစ်နေတာပေါ့နော်အဲ့လိုဖြစ်နေတော့သူတို့ကအထက်တန်းကြတဲ့လူတွေဆိုတော့သူတို့ကအုပ်ချုပ်တော်တာပေါ့နော်သူတို့ထုတ်တဲ့အခါကျတော့တကယ်ကိုလောကမှာထင်ရှားတဲ့ပုဂ္ဂိုလ်ဖြစ်နေတော့တာဟိန္ဒူကတော့အဲအဲ့ဒီတည်းမှာဒီရုပ်တွေပွားတာတွေလို့ဘာတွေလို့ဆိုတဲ့ဟာကြီးအဲလုတ်တဲ့ဆရာနေတော့အဲ့လိုပွားတဲ့ဒီဝိပဿနာတရားလို့လည်းပြောပေါ့သမထတရားလို့လည်းပြောပေါ့အဲ့ဒီတရားကိုပုဂ္ဂိုလ်တယောက်ကလည်းပဲခုနဟိမောတာရဲ့အစပ်ပေါ့နော်ခုကပိလောဖြစ်မဲ့နေရာနာမှာသူသွားပြီးတော့ပွားတော့ตัวยะเตยีกบิละหรอกยะเตยีหรือပြောလို့မလို့တို့တို့อ่ะตามันยะเตยတွေပဲထင်နေပဲနေยะเตยနဲ့ยะဟန်းเนี่ยก็เลยอ
ตุตุเว้ยยะเนาะครับยะติยะตะชายะหันตะชาบ่ฮู้ครับเนาะกุจะมาตายะหันโกยุตุตะตะมะมะพุทธียะหันจะมายะหันโลขอเนาะพุทธียะหันมาหุตาโกยะติแต่จุดว่าไอ้ลูกขอได้จ้ะบ่เนาะแต่แกก็อีติบ่แหละเปียเนาะอีติสรายะหันโหละเทพไปยะได้ยะติโหละเทพไปยะได้อตุตุครับเนาะตรุษิยะแม้ตัวแหละบ่รู้สึกว่าดูเตียทุ่งนี่แหละตัวดอเลยเออตัวแล้วไอ้ไอ้ซอรี่ปี้ปี้ลาได้ขาจ้ะတော့ตู้นอกก็นี่ปิ๊ดโหเดียวก็นี่ชิ่ตัดปี้ลาหนีไล่ทีเดียวก็นี่มีตาสุตัวนี้ลาปี้ชิ่ตัดหนีไล่ไอ้เนี่ยเยอะเล่ถ่าတော့ไอ้นี่ยะเตฮันนี่โหปี้โคปี้ตะคาลาตะคาได้ชิ่ตัดปี้หนีจ๋าล่ะครับเนาะเออไอ้เนี่ยเยอะปะสัตว์นี่แหละมาอกางซุงปะสัตว์หลุโถยได้ปะสัตว์แท้มาสิเยโหเลยไอ้ปะสัตว์กูผัดจิพอดีတော့အဲဒီပြဿနာရဲ့တကယ်ဟိုနေရာကရသေကြီးပဲဗျအဲဒီရသေကြီးကလေးတခါတည်းအကြက်ကြက်နဲ့နဲ့သူကလည်းနေတာပဲသူ့နောက်ကနေလိုက်ပြီးနေကြတဲ့ရသေကြီးရသေမတွေလည်းအများကြီးအဲအဲ့ဒီတည်းမှာမှတခါတည်းအဲမိန်းကလေးတယောက်ကလည်းသူလည်းရသေမပဲပေါ့နော်ရသေမအဲ့ဒီကိုအဲ့ဒီရသေတော့မင်းသားတယောက်ကနေတာသူ့နဲ့မလမ်းမကားတနေရာကမင်းသားနေမှာပေါ့ဗျာမင်းသားတယောက်ကနေလာပြီးတော့ဒီရသေမကလေးတွေလှုပ်ရှားနေကြတာကိုချောင်းကြည့်တာဟုတ်တော့ချောင်းကြည့်တော့အဲရသေမကလေးရဲ့မန္တန်ဖြစ်တဲ့ရသေမလေးကအင်တန်ကိုလှပပြီးတော့အင်တန်ကိုနူးညံ့ပြီးအင်တန်ကိုဒါကြည်နူးစရာကောင်းတဲ့သူဖြစ်တဲ့အခါကျတော့တွေ့ကြည့်တော့ဟောတော့အဲ့ဒါကိုချောင်းတော့တာပေါ့ဗျာတော့เออไอ้หลูเนี่ยตะคาเนี่ยยะติฤยะติมาฤเนี่ยละกระซ้านี่จะเยมุชูไปแล้วเนาะเออจาเป็นนี่กูจาหน่วยฤกูဖြတ်ไอ้หลูเนี่ยตะคาเนี่ยปลิ่นลุจ่าล่ะบ่เปียไข่เสียลุจ่าล่ะบ่เออแต่เจ้าบ่รู้คือว่าจุตุเนี่ยโหเตยฮอปลิ่นนี่รู้บาฤรู้สาฤฮะဟုတ်တယ်เนาะเออตะเกเจ้าတော့จาฤจาพ่วยนี่บาฤก็ช่วยออกมาบ่เนาะครับအဲ့ဒီဟာအနွယ်ဆက်တယ်ပြောနေတဲ့ဟာလေးဒါဟိတုကြီးလားဘာပေါ်တော့အဲအဲ့လိုဆိုတော့အဲ့လိုပဲခါရဲကြာရိုးဖို့ကြီးပေါ့လားအဲကြာရိုးဖို့ကြီးအကြီးနဲ့နေအဲ့လိုနေနေကြတော့ပါအဲ့ဒီမင်းသားနေပြီးတော့ခါရဲအဲချစ်ခတ်လိုက်တာပေါ့ချစ်ခတ်လိုက်တဲ့ခါကျညနေဒီရသေးမတွေအထွက်ပြီးကြခတ်ပြီးသွားကြပြီးတော့အဲ့ဒီရသေးမလေးတယောက်ထဲကြာနေတာပေါ့နော်သူကတော့မပြေးဘူးပေါ့လေအိမ်ကြီးရတယ်ပေါ့နော်အဲ့ဒီရသေးမလေးနဲ့အဲ့ဒီရသေးနဲ့ညားကြတာကဟောရသေးနဲ့မင်းသားနဲ့ပေါ့ကွာဟိုအဲ့ညားတာကိုအဲ့မှာဘာတွေ့လဲရတယ်ဆိုတော့ဒါအားတဲ့မင်္ဂလာဆောင်တာပဲတဲ့။ဘာမင်္ဂလာဆောင်တာတော့ဆိုတော့ရသေးမင်္ဂလာဆောင်ပြီးဆောင်တာတဲ့။ဟုတ်တော့တာ။အဲ့ရသေးမင်္ဂလာဆောင်နေရဘုသူဒီမှာတောင်းနေရတာလည်းမဟုတ်ဘူး။ဘုသူဒီမှာရမ်းနေရတာလည်းမဟုတ်ဘူး။ဟုတ်နော်။အဲ့အဲ့လိုမျိုးပေါ့ဗျာ။အဲ့ဒါကိုရသေးမင်္ဂလာဆောင်ကိုခေါ်တယ်တဲ့။เออโหตุตุเวลกูโหเรเนี่ยกิริยานี่บาดิอะไรกิจมะนี่บาดิสมมุติกูโหนี่ย่าจ๋าเลยสอเนาะครับกูโหนี่ย่าเลยสิถ้าพยาไปกูเออเนี่ยပြောတာလို့ဗောเนาะเออไอ้ไอ้แม้ตัวโหလည်းပဲตัดมาเลยจ้ะไอ้นี่คุณน่ะยินดีมาเลยเนี่ยกูย่าตัวเลยจ้ะกูย่าตัวไปนอกกะเลลิมวยได้ขาจ้ะเนาะเออตัวเล็กสุกะเลไปแก่อ่ะโหอย่าไอ้นี่คุณน่ะเมตตาเออယောက်ျားလေးမွေးလို့ရှင်ကဒီလိုက်လာတယ်လို့ဆိုပြောပေါ့ဗျာအဲ့ဒီမွေးတာလည်းယောက်ျားလေးဖြစ်တဲ့အခါကျလိုက်သွားတာအဲ့လိုက်သွားအဲ့ပြောချင်ပြောလို့ဆိုတော့ဒီတိုင်းလည်းညံ့ရှည်ကြီးဖြစ်သွားတော့မယ်ကဲတော်ကြွားတော့ဆိုတော့တော့သူ့လိုတာတော့ဖြင့်ရသေးတယ်ဟာရှေးခါတော့အတော်ကြီးကြော်ကြားတယ်သူပဲဗျာခုခေတ်မှာဟောမနာဒီဖာန်ကလေဟုတ်လားအဖာန်ကပုံကြီးပေါ့တော့ပဲသူလည်းပဲအဲ့ဒါမှကိုတခါလေအုပ်စုလေးကိုလူအများကြီးမြုပ်ဖြစ်သွားတာပဲဗျတကယ်တော့တောထဲကတောင်ကလေးပဲအဲ့တောင်ကလေးရဲ့အခြေမှာဟိုတိန်ကလာနေလိုက်ဒီတိန်ကလာနေလိုက်တယ်ဆက်မြုပ်ဖြစ်သွားတာဗျာသူတို့လည်းအဲ့ဒီကိုကြောက်လေးဆိုတာတစ်ခါတစ်ခေါက်ရောက်သွားတယ်ပေါ့ရောက်ပူသွားတယ်ပေါ့နော်ရောက်ပူသွားတော့အဲ့ဒါကိုတွေ့ရတယ်ဟိုထက်ပါပြီးစင်တဲ့ရွှေဘော်ကျွန်းပေါ့နော်အဲ့ရွှေဘော်ကျွန်းလည်းဒါပြောလို့ရှိရင်တော့ဖြစ်သွားတာပဲလို့ပြောကြတယ်เนาะဒီလိုကျွန်းရဲ့အကျင့်ကိုလာပြီးထိခတ်ကြတာပေါ့เนาะဟိုဒီရက်ထက်ကဟိုခေါလင်းမစင်လဲခမောက်တောင်ဆိုပြီးရှိတယ်ပေါ့ဗျာဟိုအဲ့လိုဖြစ်သွားတာပဲကြာเนาะအမန်လေးကတော့ဥက္ကဋ္ဌီပေါ့เนา
အဲ့လိုဖြစ်ဖြစ်တာအားရတာသူလိုလားတော့သူ့ရဲ့တကူစွမ်းရည်လို့ခေါ်တဲ့သိစွမ်းရည်ပေါ့နော်အဲ့တော့မှမိပြီးတော့ချင်းကတ်ကြတာတည်းဟာအရွာတွေဖြစ်ဓာတ်တွေဖြစ်မြို့တွေဖြစ်နောက်ဆုံးပြည်ကြတော့တိုက်ပြည်ဖြစ်သွားတာဗျာနော်အဲအဲ့ဒီကပိလဆိုတဲ့ယသိကြီးကသူကဘာထင်ရလဲဆိုပရမတ်ကိုသူစပြီးတော့သိခဲ့တာဗျာအဲအဲ့ဒါကြောင့်မလို့အဲ့ဒီပရမတ်ထင်ချက်ကိုနောက်လူတွေညှင့်ကြတာပေါ့ဗျာအခုသိတတ်တာလည်းပဲအဲ့ဒါကိုညှင့်ခဲ့တာပဲလေအဲ့ကျင့်မိမဲ့ဒီပရမတ်ကိုကျင့်တာ6နှစ်ကြီးတော့ကျင့်ပါမတူပြအောင်အဲ့ဘာမှမရတော့ဟာဒါကြီးကတော့ရတဲ့လမ်းကိုမဟုတ်တော့ဘူးခါသူပြီးသလားဖယ်ရှားပြီးတော့လွှင့်ပြလိုက်တော့ဗျာနော်လွှင့်ပြလိုက်ပြီးတော့သူ့ဘာသာသူတခါလဲအဲ့နေတော့တဲ့အခါကျတော့သူ့ကိုပြုစုနေတဲ့လူတွေကလည်းပဲကဲသူကတရားတွေပြုတ်ပြီးဆိုတော့လည်းသူ့ကိုပြုတ်မဲ့ကွာသူကလည်းဟောပြုတ်ပြီးတော့သွားကြပြန်နေတော့တာဗျာသူ့တယောက်တည်းကြံနေတော့တာဗျာအဲသူတယောက်တည်းကြံခဲ့တော့တဲ့အခါကျမှသွားနေကြောင်းဘင်းကြီးတပည့်အောင်မှာတယောက်တည်းပဲနေတော့တာပေါ့ဗျာအဲအဲ့ဒါကိုဘောဓိပင်ဆိုပြီးတော့ဘောဓိပင်အောင်မှာသူတို့ဗုဒ္ဓကျင့်တယ်လို့ဆိုမျိုးပြရတာပေါ့ဗျာဘုရားစကျင့်တာဗာကျင့်တာဆိုပရမတ်ကျင့်တာယုံ난ကျင့်တာနော်အဲယုံ난ကျင့်တာကိုအခုဘုရားဖြစ်ပြီးသွားလို့ဘယ်လောက်ကြာပါလဲဆိုတော့ကြာပြီပေါ့နော်တော်လေးတော်လေးကြာပြီနောက်ပိုင်းသူ့ရဲ့မျိုးနဲ့သူအမေရဲ့အတိုင်းပြေပေါ့သူ့ရဲ့အတိုင်းပြေနဲ့သူ့အမေရဲ့အတိုင်းပြေကပိလနဲ့ဒေဝတဟပေါ့နော်အဲ့ဒီနှစ်ခုကြားတဲ့သွားတဲ့မြစ်ကိုအလာတဲ့ရေကလည်းနွေချိုခတ်နေနေဆိုတဲ့အခါကျတော့ဒါနှစ်ဖက်ပြတင်တော့နှစ်ဖက်လုံးဘူးမဟုတ်ဟာရပါမို့ဘူးအဲ့တော့တစ်ဖက်တည်းပဲတင်မယ်ငါတို့ပဲတင်မယ်ဟောဒေဝတဟတွေကလည်းတင်ကြပါပေါ့နော်ကပိလတွေကလည်းဟာငါတို့ပဲတင်မယ်အဲ့လိုဆိုတဲ့အခါကျတော့အဲ့ဒါအတေမခံနိုင်ဘူးဟိုလည်းမင်းဘက်ကအတေမခံနိုင်ဘူးတဲ့ဆိုပြီးကြဖြစ်ကြတာလေအဲ့ရပြည့်ကြတာကိုသွားပြီးတရားဟောလိုက်တဲ့အခါကျတော့နှစ်ဖက်လုံးကနေပြီးတော့နားလည်ပြီးတော့ငြိမ့်ချသွားတယ်ကာအော်တို့သွေးတွေကတကယ်တော့ဖိုးတန်တယ်ရေကဖိုးမတန်ဘူးဆိုပြီးတော့တို့ကရေတွေအတွက်သွေးကိုမြေမကြစေတော့တာပေါ့ဗျာနော်အဲ့ကြောင့်မလို့သွေးမြေကြမဲ့လူတွေလို့ဆိုရဲမင်းသားတွေစစ်သားတွေပေါ့ဗျာတော့မင်းသားတွေဆိုတော့အဲ့အဲ့ဒီစစ်သားတွေကတော့သူဘုန်းကြီးလောက်ကြတော့တာဟုတ်ကြတော့ကြတော့တဲ့ခါကျသူဆရာဟောတဲ့အထက်မှာဟိုအဲ့ဒါပါလာတာဗျဒီတမန်ကြီးနဲ့ချီပြီးမကြည့်ရလည်းပဲအကောင်မမြင်မဲနေမဆိုလို့ကျောကနေပြောနေရတာနော်ပြောတယ်ပဲဒါကြီးကလည်းရှည်တော့ရှည်တယ်ဗျာနော်ပါပါဗျာအဲ့အဲ့လိုနဲ့သူကပါပြောဆိုပတ္တန်နရောတကတိနာမရူပပတ္တန်ဆိုတာကြည်တာနရောဆိုတာကလူကနေပြီးတော့ကြည်တာအဲလူဘယ်လိုလုပ်ကြည့်လို့လို့ဆိုတော့ဇက်ကတိကြည့်တယ်ပေါ့နော်ဘာကိုကြည့်အောင်ဆိုတော့နာမရူပနာယုတ်ကိုလူကလူနာယုတ်ကိုကြည့်တယ်ဟောပြောရရနော်ဒါပထမပါတာဒိဋ္ဌဝါနာဝါညတတိတာနိမေဝါဘယ်လိုကြည့်တော့လဲပဲအဲ့ဒီပရမတ်တွေသိတာပေါ့ဟုတ်လားနာမရူပတွေကိုသိတော့တာပေါ့နော်ဟောဒါဒုတိယပါတာပြောလိုက်တာကတော့ဟုတ်တာပေါ့ပရမတ်ကြီးရပရမတ်မြင်ပါပေါ့နော်အဲ့တော့တတိယပါဒကပြောလဲဆိုဘဟုပတ္တုအပကံဝါဘဟုအများပြအဲဘဟုဘဟုပတ္တုအပကံဝါအပကံအ ਨੇ ပါလေးပဲဖြစ်ဖြစ်ပေါ့နော်ဒါပတ္တုကြည့်ပါတဲ့ဘယ်လိုကြည့်ကြည့်ပေါ့ဗျာနည်းနည်းကြည့်ကြည့်များများကြည့်ဘဟုပတ္တုအပကံဝါနည်းနည်းကြည့်ကြည့်များများကြည့်တတိယပါဒကပြောလိုက်ဘာလို့လို့ဆိုရုံဏ်နော်ရှင်ပါဗျာယုံ난ကိုနည်းနည်းကြည့်ကြည့်များများကြည့်ကြည့်နဟိဒေနသုတ်တေကုသလာဝရန္တိအဲ့လိုကြည့်ခြင်းကြောင့်တော့ကုသလာဝရန္တိကောင်းတဲ့အဖြစ်တွေမဖြစ်ဘူးလို့ဆိုတာကိုပြည့်ရရှင်တွေကတည်းကပြောကြတယ်ဟောသူကဒီလိုပြောခဲ့တာကြတော့အဲ့တော့ကျောကလည်းအဲ့ဒီကထာလေးတွေ့ရတယ်ကြယုံ난ရှုပွားတရားကိုကြားဟုတ်နော်ယုံ난ဖြစ်ပြမြင်လျက်ဒီမှာဒီနော်လေယုံ난ဖြစ်ပြမြင်ပါပေါ့ယုံ난ရဲ့အနိစ္စဖြစ်သွားတာဟုတ်တော့ယုံ난ရဲ့ဘာမှအတုံးမကျတဲ့အဖြစ်ဖြစ်သွားတာယုံ난ရဲ့ဘာမှမဟုတ်တာကြီးဖြစ်သွားတာအနတ္တဖြစ်သွားတာပေါ့ဗျာနော်အနိစ္စဖြစ်သွားတာဒုက္ခဖြစ်သွားတာအနတ္တဖြစ်သွားတာမြင်ပါပေါ့သို့တော့ဗျာယုံ난ရဲ့အနိစ္စဒုက္ခအနတ္တပြောတာပါမဟုတ်တာပဲဒုက္ခရဲ့အနိစ္စဒုက္ခအနတ္တဟောဒုက္ခသစ္စာရဲ့အရိယသစ္စာရဲ့ဒုက္ခအရိယသစ္စာဆိုတာဘုကဟုတ်ကအပြောပြုအနေတွေလုပ်တဲ့အတွက်အကျိုးဖြစ်ပွားတဲ့ဟာတွေကိုဒုက္ခအရိယသစ္စာလို့ပြောတာနော်မှန်ပါဗျာဘာအကျိုးဖြစ်ပွားတယ်လို့ဆိုတာက
ဒါလည်းဒီအကျိုးကလည်းပဲမြင်ဖို့ရတော့ခက်တာဗျာနော်ဥပမာတစ်ခုပဲဥပမာကြီးသေးငငယ်ကနေပြီးဒီကလာတခါလဲအိတ်ထောင်ပြုတ်လိုက်တယ်နော်အိတ်ထောင်ပြုတ်လိုက်တယ်ဆိုတော့အဲ့ဒီအိတ်ထောင်ပြုတ်တာကတကယ်အိတ်ထောင်ရှင်တဲ့ကိုယ်နဲ့နှစ်ယောက်တည်းညဘက်မှာဖဲ့ဟဲ့ယုံလောက်တယ်ပြီးတာမဟုတ်ဘူးဗျာနော်အဲသူ့စိတ်ဓာတ်ကိုကိုယ်ဟောင်းနဲ့ထည့်ထားအကူဟောင်းနဲ့ထည့်ထားသူကသေသွားပါပြီဗျာသေးသွားလေကိုကောင်းတဲ့မှာသူ့ရှိရတာပဲမဟုတ်လားအဲအဲ့ဒီလိုမျိုးလို့ဆိုတာအကျိုးလို့သူပြောကြတယ်တော့ဒီစုံတစ်ခုသာသမီမိုးဖွားလာပြီသာသမီမိုးဖွားသာသမီကတော့သူ့ဘာသာသူ့သူ့အိမ်သူနေနေပြီဟုတ်မတော့အဲကိုကလည်းကိုတနေရာမှာနေနေပြီဒါပေမဲ့လို့လည်းပဲဘယ်သူ့ဟာသူပြီးမတော့ကိုကောင်းတဲ့မှာအဲ့သာသမီလည်းပဲထဲ့ထားရတာမဟုတ်လားအဲ့လိုဆိုတာဝိပ္ပတ္တိကြတော့အဲ့ဒီဝိဘတ်တွေဆိုတာကခုခေတ်စကားနဲ့ဆိုရင်တော့ပြောလို့နားလည်စရာကောင်းပါတယ်။ဆော့ဝဲတွေလို့ဆိုပြောရမှာပေါ့နော်။မှန်ပါဗျာ။အဲ့ဒီဆော့ဝဲဆိုတာအသိတည်ပဲဗျာနော်။မှန်ပါဗျာ။အဲဆိုကြပါဆိုတို့တို့ခုတရားဟောတယ်။နှက်ကန်ကြမှာဒီတရားကိုဖွင့်ပြမယ်ဆိုရင်ဒါအသိတည်ပဲမဟုတ်လား။မှန်ပါဗျာ။အဲဒါခုပြောနေတာမဟုတ်ဘူး။မနေ့ကပြောနေတာလို့အိပ်ပဲရောက်တာပေါ့နော်။မှန်ပါဗျာ။အဲ့လိုမျိုးလို့ဆော့ဝဲတွေနော်။မှန်ပါဗျာ။အဲ့ဆော့ဝဲတွေကဝိဘတ်တွေပဲ။ဒီဆော့ဝဲကဘာဖြစ်တာမှတ်လို့ပဲလို့တော့မအောင်။အောင်းမိတယ်။ဒီတော့ဝဲတွေနဲ့ပဲနောက်ထပ်လုံးချာရှိအောင်ဆက်လုပ်သွားပါဗျာ။ဒီမှာဗျာ။ဆက်လုပ်သွားတော့တကယ်လို့ပြန်လုတ်ခဲ့တော့မှမားတယ်ဆိုရင်အမားတွေပဲလုတ်ပါ။ဒီမှာဗျာ။လုတ်ခဲ့တော့မှမှန်တယ်ဆိုရင်တော့လေအမားတွေလုတ်ပါပေါ့ဟုတ်တော့ဒီမှာဗျာ။လုတ်ခဲ့တော့မှမားတွေဆိုတာအပြောမားတာတွေပြောခဲ့တယ်အပြူမားတာတွေပြုခဲ့တယ်အနေမားတာတွေနေခဲ့တယ်ဆိုတာလုတ်ခဲ့တော့မှမားတွေပေါ့နော်။ဒီမှာဗျာ။ကဲအပြောတွေအပြုတွေအနေတွေကတခုမှမမှားဘူးလို့ဆိုလို့ရှင်တော့အမှန်နေလောက်တာပေါ့နော်အမှန်နေလို့ရဲ့အရိယမက်ကဖြစ်မှာအမှားတွေလို့ရဲ့အရိယသမုဒ္ဒယဖြစ်မှာဟုတ်ပါတော့အရိယသမုဒ္ဒယဖြစ်လို့ရှိရင်ဟောသူကနေပြီးတော့အကျိုးဖြစ်နေပါဖြစ်မှာလို့ဆိုတော့ဆော့ဝဲကြတော့လည်းအမှားတွေဖြစ်မှာပေါ့နော်အဲအရိယမက်ကဖြစ်လို့ရှင်ကတော့လည်းပဲကိုပြောပြတာပြောတာတွေပြတာတွေနေတာတွေကနော်အော်အဲ့အရာတွေကဖြစ်တယ်ဖြစ်ကြံခဲ့တဲ့ software တွေကလည်းအမှန်နေဖြစ်နေတာဗျာနော်ဘောလို့ဆိုရင်တော့ပြောလို့ကလည်းပဲမှန်တာဖြစ်တဲ့အတွက်ဘယ်သူနဲ့မှဘူယောတိမဖြစ်ဘူးဟုတ်ကဲ့နော်ပြူတော့ကလည်းပဲဘယ်သူနဲ့မှဘူယောတိမဖြစ်ဘူးအဲမျက်နှာအနေထားချိုးပြတော့လည်းဘယ်သူနဲ့မှဘူယောတိမဖြစ်ဘူးလို့ဆိုလို့ရှိရဒါဆိုရင်တော့အမှန်နေမဟုတ်လားဗျာနော်အမှန်နေပြောနေပြုနေပြုတော့နေနေရောဘယ်သူမှရမလို့ဘူးကောလည်းဘယ်သူနဲ့မှရန်လို့တာမှမဟုတ်တာနော်ပြောစင်တော့ရန်လို့တယ်ဆိုတဲ့စကားကိုခေတ်စကားလေးနဲ့ပြောဆိုရန်ထောင်တယ်လို့ပြောတယ်ကြာနော်ဩရန်ထောင်တယ်ဆိုတာကောကနေပြီးတော့ရာအစအနထောင်ပြလိုက်တာလို့သိပါရမယ်ထင်တယ်ဗျာနော်ရန်ထောင်တယ်ဗျာအဲ့လိုရန်ထောင်နာကလည်းအပြောနဲ့လည်းထောင်ရတယ်အပြုနဲ့လည်းထောင်ရတယ်အနေနဲ့လည်းထောင်ရတယ်ဟုတ်တယ်မနော်အဲ့လိုရန်ထောင်ရင်ဖြစ်တဲ့ဆော်ဝဲကြတော့လည်းပဲရန်ပဲဖြစ်မှာမဟုတ်လားပါပါအခုကြတော့ရံမထောင်မင်းနဲ့ရံငိမ့်နဲ့အပြောတွေအပြုတွေအနေတွေကိုအာရိယမက်ကအဖြစ်နဲ့လုပ်ပြီးလို့ဆိုတဲ့ရံငိမ့်ဟုတ်တော့ပြောစင်တော့ဒါရီယအတိတ်ကလုပ်ခဲ့တဲ့ဟာတွေကိုသော်ဝဲအဖြစ်နဲ့ဝင်နေတော့အဲ့ဒီသော်ဝဲကပဲနောက်ထပ်တစ်ခါသော်ဝဲဆိုတာဘာနဲ့သွားတူပြီးမျိုးစေ့နဲ့သွားတူတယ်လို့ပြောကြဆိုပါတော့ပါဗျာတို့အပင်တွေကနေပြီးတော့တီးလိုက်တဲ့အစည်းတွေကနေတော့เออเปลี่ยนแล้วไม่หอบหูยะเนาะใช่ป่ะอ๋อตัวนี่พี่รอမျိုးစီတွေจังแกเนาะใช่ป่ะตัวเนี่ยအပင်နဲ့တူလားဆိုတူအောင်အပင်ကစိမ့်နေဆိုမျိုးစီကစိမ့်နေလို့လားဆိုစိမ့်ပါဘူးပြန်เนาะใช่ป่ะအပင်ကမြင့်မြင့်ကြီးနေတယ်ဆိုမျိုးစီကမြင့်မြင့်ကြီးနေလို့လားဆိုနေပါဘူးပြန်เนาะใช่ป่ะအဲ့လိုပေါ့เนาะဒါဆိုလိုတာကတော့ဒီမျိုးစီတွေကနောက်ကိုတစ်ခါတယ်အဲတစ်စုံတစ်ခုအာယုန်နည်းနဲ့တွေ့ပြီးတော့အာစိုက်လိုက်လို့ပေါက်လာလို့ရှိကြတော့ตุ๊อเป็นไดปอกล่ะบ่หมอล่ะครับอ๋อปอกล่ะเหรอเอ้าไอ้ลูกปอกล่ะเหรอยาถองเนี่ยหาไปปอกล่ะได้ครับเจอทุกข์เปล่าหมอล่ะเอ้าจะบอกหมอลูกวิบัติของทุกข์เปล่าล่ะลูกอาลีน้าแลไปอ่ะมาบ่เนาะครับครับอาจารย์จุ่นตาเนี่ยเสียเลยเลยไปไส้พี่ပြောไล่ตาขึ้นมาเนาะครับวิบัติของทุกข์ลูกပြောวีลูกสุดแล้วครับจ้ะเหรออ๋อวิบัติกะเป็นลักษณะชื่อลูกเนี่ยทุกข์ลักษณะนี้ชินช้าနေราอยู่หมอล่ะသင်္သာမြင်တာဖြစ်ဒုက္ခဖြစ်အဲကြောင့်အနိစ္စလက္ခဏာဒုက္ခလက္ခဏာဘာမှအနိစ္စရမရှိတာကြီးဖြစ်တဲ့အတွက်အတ္တလက္ခဏာဟုတ်နော်အဲ့တော့ဒီဝိဘက်ဖြစ်တဲ့ဒုက္ခတွေကိုပဲအနိစ္စဒုက္ခအတ္တလို့ပြောအောင်ပါဘူးအခုကတော့အဲ့လိုမဟုတ်ဘဲနဲ့အဲ့ဒီဟာကိုသ
ิดดีนี่ล่ะขันยะได้ยุคหนบ่เนาะใช่มั้ยไอ้ยุคหนนี่โหเนสทุกข์ตัตตะเนี่ยตัวรู้ไก่บ่ล่ะเนี่ยเนาะโอ้มาหลูเตี่ยวหาทะชินตะบုတ်กูซูป่ะทะชินตะบုတ်หาก้าวในทะชินแม้ผิดๆอาตันเว้ยโอ้เนาะโซ่ในทะชินแม้ผิดๆอาตันเว้ยบ่ล่ะก้าวในทะชินสูแลตะเกยจ่าတော့ผิดบีเป็ดตาเว้ยบ่ล่ะโซ่ในทะชินสูแลတကယ်တော့အတန်ကတော့ဖြစ်ပြီးပြတ်တာပဲတော့မပြတ်ရင်သချင်းတောင်းပါမဖြစ်ဘူးနေတာပေါ့တော့အဲလို့ဆိုတဲ့အခါကျတော့ဒါရင်အတန်ကိုအတန်ဆိုတဲ့ရုပ်ကိုကြည့်မလားသချင်းရဲ့အသွားလာအနေထားပေါက်ဆက်ပြီးဖြစ်သွားတဲ့အနေထားကိုကြည့်မလားဆိုတဲ့အခါကျသူနားထောင်နေဆိုတာသချင်းရဲ့အတန်ရဲ့အနေအမြင့်ထုတ်ချဖို့အဖဲငယ်ထုတ်ချဖို့ဟုတ်တယ်လားနော်သူ့ရဲ့အဓိပ္ပာယ်အဖြစ်ပေးဆောင်ဖို့ဒါတွေကိုကြည့်ရတာဟုတ်လားဗျာဒါမှတခြင်းကောင်းတို့မဟုတ်ဒီတခြင်းကတခြင်းဆိုဟောကျုပ်ကဒီလိုမျိုးလိုပြောရတာပေါ့လားဗျာသူ့ရဲ့လက္ခဏာကအတန်ရဲ့လက္ခဏာမဟုတ်ဘူးတော့ဟောအဲ့လိုမျိုးလိုကြည့်တယ်လို့ပဲအခုလည်းကျုပ်ကရုပ်ရဲ့လက္ခဏာမဟုတ်ဘူးလို့ပြောလို့ဆိုတာနာရဲ့လက္ခဏာမဟုတ်ဘူးဗောဒုက္ခရဲ့လက္ခဏာပေါ့ဟုတ်တော့ဒါကြောင့်မလို့ဒုက္ခသစ္စာဆိုတာဒုက္ခလက္ခဏာတို့အနိစ္စလက္ခဏာတို့အနတ္တလက္ခဏာတို့ဆိုတာဗျာရုပ်ကိုကြည့်ရမှာမဟုတ်ဘူးဒါကိုကြည့်ရမှာမဟုတ်ဘူးမှန်ပါဗျာအဲ့ဒါကိုဘုရားတခါတည်းခုနသူ့ရဲ့ဒီဘုရားဟောနေတဲ့မေသာပိဋကဆိုပေါ့နော်မှန်ပါမေသာပိဋကဝတ်ထားတဲ့ဘုန်းကြီးပိဋကပေါ့နော်အဲဘုန်းကြီးအတ္တပိဋကကိုကြွားနေပြီးတော့ယုံနံရှုပွားတရားကိုရှာယုံနံဖြစ်ပြက်မြင်လျက်သိမှာဘလောက်ရှုမှပရမတ်တစ္ဆာပွားတော်ညာတရားမရပါလို့ဆိုတာဟုတ်ကဲ့ဟာဗျာတော့အဲဒါဆိုတော့ကျုပ်ကအခုလို့ခင်းမပြဘူးဆိုရင်တော့လေအလုံးတည်းကြီးဖြစ်နေတော့တဲကြီးအသက်ပွင့်ဝင်ဖြစ်နေမှာပေါ့နော်ကဲအဲ့လိုမျိုးလို့ဆိုတဲ့အခါကျတော့ကဲဘုရားတကယ်တော့ယုံနံကိုသူ့ကိုယ်တိုင်မရှုပွားခဲ့ဘူးလားဆိုရှုပွားခဲ့သူ့ထက်ကပုဂ္ဂိုလ်ကသူ့ကိုယုံနံရှုပွားဖို့ညွှန်ကြားတာမခံရဘူးလားဆိုခံရတယ်သူ့တိုင်းဒီကိုအစဆုံးစပြီးတည်ထောင်ခဲ့တဲ့ကပိလယတိကြီးရတော့အဲ့ဒီကပိလယတိကြီးရဲ့ဘယ်ပေါ်တော့ယောဂကျင့်စဉ်ကြပါတော့ယောဂကြအခုဟိန္ဒူဘာယောဂကြံပေါ်အထက်တန်းကြတဲ့ယောဂကြ6ကျန်းရှိတယ်ဟုတ်ပါတော့ထက်တန်းကြတဲ့ယောဂကြ6ကျန်းရှိတယ်အဲ့ဒီ6ကျန်းထဲမှာထိတ်တန်းအကျဆုံးတစ်ကဘာလုံးကအတိမတ်ပြရတဲ့ယောဂကြံဟာဒီလိုကြီးဟောဒီကပိလယတိကြီးရဲ့ကြံဟုတ်ကဲ့နော်ယုံ난ကြမ်းပေါ့ဗျာတမပါဗျာအဲ့ဒါကိုဘယ်လိုပြောတော့ဆိုရင်တော့သင်္ခယတတနာလို့ပြောတယ်သင်္ခယဆိုတာတင်ချတတနာပေါ့နော်ဟုတ်နော်အဲတင်ချဆိုတာကတော့သင်ချပေါ့နော်သင်ချဆိုတာအရေးအတွက်ပေါ့နော်အဲတကယ်တော့ तू ကအဖတ်တရမဟုတ်ဘူးဒါအရေးအတွက်ပဲပေါ့နော်အဲ့လို့ဆိုတော့အဲ့ဒီယတိယကုဒကပိလဝတ်ကပိလဝတ်ထုလို့ဆိုတဲ့ကပိလဝတ်နိုင်ငံကြီးဖြစ်လာစေတဲ့သူကြီးဟာယတိယကပိလယတိအဲ့ဒီကပိလယတိကြီးပြီးတဲ့ခါကျဒုတိယကပိလယတိတတိယကပိလယတိအဲ့ကြီးတွေဖြစ်ပါပါတော့အဲကျုပ်တို့ဖေယားမွေးတဲ့အချိန်မှာအဲ့ဒီတော့ဟာယတိကတော့အဲ့ဒီကပိလယတိကြီးရဲ့ကိုသားပြုယတိကတော့ဒေဝီလယတိကျပါဗျာကြားဦးတယ်တော့ဒေဝီလယတိအဲဒေဝိလာယတိယာမွန်လေးသိတ္တထာလေးကိုကောင်းဖို့တော့တည်ကြည့်တယ်ဒီလိုဆိုတာပဲလေတကယ်တော့ကောင်းဖို့တည်ကြည့်တယ်ဆိုတာဒေဝိလာယတိအဲယတိကဒီကောင်းကလေးသေးသေးလေးကိုပပြီးတကယ်တော့သူကောင်းဖို့တင်ပါတော့မဟုတ်တော့ပါဘူးညတော့ဆိုလိုတာကဥထိတ်တင်ပါတယ်လို့ဆိုတဲ့တကယ်ပြောလိုက်တာဖြစ်ပါပေါ့တော့ဒါဥထိတ်တင်ပါတယ်လို့ဆိုတာဘုန်းကြီးကပြောလို့ရှိရဲ့တင်ပါဗျာနဲ့လိုက်ရတာမဟုတ်လားတင်ပါဆိုတာတင်ပါတယ်ဗကဥထိတ်တင်ပါတယ်လို့ဆိုတော့ဥထေကဘယ်လိုလုပ်တင်တာဆိုတကယ်တော့ခေါင်းထဲတွင်းတာကိုပြောတာခေါင်းထဲမှာပါအုံနောက်ကရှိတာပေါ့လားအဲအုံနောက်ထဲကိုထည့်လိုက်တာဥထေတင်တယ်လို့ခေါ်တာနော်အဲအဲ့လိုမျိုးလို့ဥတင်တာပေါ့ဗျာအဲပြောဝစေတော့ဒါကေမိလာဒေဝိလာယတိဒေဝိလာယတိဆိုကေမိလာယတိအနေနဲ့ဘယ်သက်ရှိရလို့သူကမသိဘူးကျွတ်တော့ဘာပြောလို့တော့မသိဘူးညာတော့ဘယ်ကသမိုင်းတွေပါလေးလေးလာတဲ့သူလည်းပဲအတန်ရန်တော့သိမလားတော့မသိဘူးပေါ့တော့အဲ့ဒီအများကြီးနဲ့တူတယ်ဗျာတော့အခုဟိုတဲ့မှာရွှေဘော်ကျောင်းမှာနော်ရွှေဘော်ကျောင်းဒေသပြီးနောက်ဒုတိယရွှေဘော်ကျောင်းဟုတ်ပါတော့ဒုတိယရွှေဘော်ကျောင်းဒေသပြီးနောက်တတိယရွှေဘော်ကျောင်းဖြစ်မှာပေါ့နော်အဲဒုတိယရွှေဘော်ကျောင်းဘုန်းကြီးကတော့သံဃာမနိုင်ကဖွဲ့ထားတာ ਨੇ တူတယ်ဗျာ
พราะฉะนั้นนี่ภิรเสียซวยอ่ะได้ท่าล่ะบ่ยาไอ้ตัวกูไอ้นายอยู่อ่ะเลยไอ้จีเตียหลอกชื่อตาเนี่ยถูกเลยครับไอ้พวกนี้ย้ายทุบเลยคู่สวยคู่ที่กูนี่ลุเปลี่ยนย่าได้บ่ผิดเพราะฉะนั้นไอ้มาไอ้นี่ปฐมสิวโจชาโรยมีพระสุไลอัพนี่ท่าหนีๆได้ตัวสุตันเนี่ยไม่มาดิอันเลสุตันเนี่ยไม่มาไอ้นี่จะได้ยี้อ่ะพอจะได้อีกดอกเปียกดีคุณอาเรียนบ่เนาะสิวโจชาโรเยจ้องท่าไปแล้วแล้วค้าได้ไอ้ชินันกูยังบ่เนาะไอ้นอกตะคามันเลสิทธิ์ไปบ่าท่าไปแล้วสิทธิ์ไปบ่าซะแล้วเนี่ยญาติมาตายสิทธิ์ไปบ่าเนาะအဲဒီစိတ်သိပ္ပံထားပြရလဲခါတယ်အတိုင်းစိတ်သိပ္ပံပြရနေပြီးတော့ဒီလိုမှာပွဲရတာပေါ့ဗျာအဲ့တဲ့ခါသူစိတ်ကူးရလို့လေတော့လောက်တာပေါ့တော့အဲနောက်တော့မလောက်တော့ပါဘူးအဲသူလည်းပဲအဲအလွဲဒီရစ်နေအင်ဂျီတွေလည်းလိုက်ပြီးကြတာလားပထမ50သိန်းနေပါလေရအောင်လုပ်ပါအခိပြတ်သွားတဲ့ခါတော့သူလည်းမရတော့ဘူးအခုကျတော့နေသွားပြီပေါ့နော်ကြောက်ရရောက်တယ်နော်ဆိုတော့အခုသူသမီးလေးတော့အဲ့မှာဗျာသမီးအဲကျုပ်ကလည်းလာတွေ့တယ်ပေါ့နော်အဲတွေ့ဆိုင်အောင်ပေါ့နော်အဲ့လိုရတော့သူတို့မိသားစုလိုက်ကလည်းလေးအိမ်အောင်ရှိရသူကဝိုင်းတိုင်းနဲ့ပါအသူတို့ရှိတဲ့ပစ္စည်းတွေအကုန်လုံးကိုဒီဘုန်းကြီးကိုလှူပေးကြလားဒီဘုန်းကြီးတွေသူတို့ကပေးခံလိုက်တာအားဖြင့်ပြင်းနဲ့အလံတရားနဲ့သွားတူတယ်လို့ပြောရပါတယ်เนาะလံတရားမှာကိုမိသားစုကိုမင်းတို့ငါတို့ကတော့ဒေါက်ထက်တော့မှာကြံခဲ့ခြင်းနဲ့လူရှိရင်ပြောလိုက်ခြင်းနဲ့လူရှိရင်ပြောပေါ့ကလေးတွေကတော့လိုက်မယ်ပေါ့ဖေရောမိရောသွားမယ်အဲ့ဒါကြီးတဲ့လူကတော့အဘလက်ရှင်ဘုကျွန်တော်တို့ဒီရွာမှာပဲနေခဲ့ကြတယ်။အေးနေခဲ့ကြတဲ့လူကနေခဲ့ဟောဒီမှာငါလေငါရာတယ်။အဲ့ဒီမှာနေခဲ့။အဲငါနဲ့လက်ရှင်တဲ့လူကတော့လိုက်ခဲ့ဆိုတော့သူတို့သွားကြပြီးတော့ဟိုကျတော့အဲ့ဒီလက်တရားဆရာတော်ကိုအတ်တာဗျ။အဲ့တော့လက်တရားဆရာတော်ကယောက်ျားလေးဆိုရင်ကိုယ်ယူပေးလိုက်။အဲမိန်းမလေးဆိုရင်လက်ရှင်လေးလှုပ်ပေးလိုက်။အဲအဖိုးကြီးနဲ့ဖွားကြီးတော့အိမ်လေးဆောက်ပြီးတော့ထားလိုက်။အဲအလုံးလုံးတဲ့အခါကျတော့အဲဆရာတည်တဲ့အခါမှာကျဲ့တယ်လို့ငါတော့အလုံးမလုံးခဲတော့မနေနဲ့ကြိုးကျင့်ချင်းကြိုးကျင့်အဲဒီကိုခေါ်ချင်းဒီကိုခေါ်ချင်းဒီကိုခေါ်အုပ်တယ်ရင်အုပ်တယ်ပကြီးဆက်ရင်ပကြီးဆက်အတီးမို့လုတ်ချင်းအတီးမို့လုတ်ဘာလုတ်ချင်းလုတ်ချင်းလုတ်အဲဘာမှမလုံးခဲတော့မနေနဲ့ဒါပဲသူကအဲအဲ့လိုနဲ့သူကလက်ခံထားရတာဆိုတော့၄-၅နှစ်လောက်ကြာတော့တေရောအားရချုပ်တယ်လားဟုတ်လားအဲအဲ့လိုဖြစ်တာလို့ပြောပါတော့အဲ့လိုဆိုလိုတာတော့ဖြင့်အဲ့လိုမျိုးလိုပဲကပိလာရည်တည်းကြီးကိုအကြာခါဗျာကြည့်ရလူရလဲနော်အဲခုနကတော့လည်းပဲဒီရွှေရောကျော်အပ်တာလဲအဲ့လိုအပ်တာဗျာသူ့ဘုရားပြည့်ဝန်တော့လူလူတော့ပြောတယ်ပါတယ်အဲဒီဟိုရသုဒ္ဓမိမရဲ့အဖေပေါ့နော်ဒီညာလို့လည်းပြောတယ်ဒီညာအနောက်ဖက်လားရွာသားလို့လည်းပြောတယ်အဲ့ရွာတီးဘောဗျာအဲအဲ့လိုပြောလို့ဆိုတော့သူတို့တကယ်ကိုပဲဒါကပိလာရည်တည်းကြီးစီကိုလူတွေသွားပြီးနေကြတယ်လို့ပြောတယ်သူသွားနေတော့သူတို့ဝိုင်းလေးသတ်တမ်းလေးကောင်းကောင်းလေးပေးထားတယ်အဲအဲ့မှာအဲခုနကပြောသူလည်းတည်သွားတဲ့အခါကျတော့အခုလည်းပဲလာသမျှကိုချက်ကျွေးနေတယ်လို့ပြောတယ်ဗျာဒီဟိုတည်းကလေပြောကြောင်းကလေအချက်ကျွေးနေဆိုရင်အဲ့အင်ဂျီတရားလောက်ရှိတဲ့ရွာလူတိုင်းလာသားနေတယောက်မှချက်တာပြုတ်တာတို့လောက်တာကြိုက်တာတို့မကူဘူးတဲ့အဲ့ဒီရောဟာလေဟုတ်ပြီနော်အဲ့လိုပြောတယ်ကတယောက်မှမကူဘူးတဲ့ဒါတော့လေဒီမှာလဲစားနေပါပဲသူဘယ်လိုမျိုးမျက်နှာတွေနဲ့စားကြဖို့လို့ဆိုတော့အောက်မရတယ်ကောနော်အဲ့ဒါလေအဲ့ဒီခေါင်းကြီးကဘယ်လိုပြောလို့လဲမသိဘူးအဲ့ဒီခေါင်းကြီးကိုသူရိုက်ထုတ်ပြလိုက်ကြတယ်ဒါဒုတိယဘယ်ပေါ်နော်ဒီမှာပြောအဲ့တတိယရှင်ဘောကျော်သရုပ်ထရှင်ဘောကျော်နေလာမှာပေါ့ဗျနောက်တင်ကောနော်အဲ့လိုဖြစ်သွားလိမ့်မယ်လို့ပြောတာခုနကလည်းပဲအဲဒေဝီလာတို့ဆိုရင်ဟာရှင်နာဘာလာညာလာဆက်ရွှေရှိမှာပဲဗျာနော်အဲခုအုတ်ချုပ်သူကတော့တုတ်တော်ဒနာဖြစ်တာပေါ့နော်အဲတုတ်တော်ဒနာကလည်းပဲတုတ်တော်ဒနာထက်ကလည်းဘာသာနဲ့ဘာဒနာညာဒနာရှိမှာပေါ့နော်တုတ်တော်ဒနာတွေဩတော်ဒနာတွေနဲ့ဟုတ်တော့ဒါလည်းပဲသူတို့ကလည်းပဲဒါအုတ်ချုပ်သူကလည်းအစီအတိုင်းအဲအဲ့ဒီအုတ်ချုပ်သူကတော့ခုနတော့သဘောတရားရှင်ဖြစ်တဲ့ဒေဝီလာရဲ့ဟိုမိတ်လက်ခံမှာပေါ့နော်အဲ့တော့ဒိဋ္ဌာထာတော့ထက်တော့လေဒေဝီလာရဲ့ဆိုမိန်တယ်ကိုထက်ပါပဲပေါ့နော်ပြန်ပါဗျာဟောထွက်တဲ့အခါကျတော့သူကဒေဝီလာရဲ့တရားတော့မရဘူးဖြစ်သွားပြီပြန်ပါဗျာဒီလိုရဲ့ဒိဋ္ဌာထာပေါ့နော်ပြန်ပါကပိလရဲ့ဒီသင်္ခရတ္တနာဟာမရဘူးလို့သူပြီးသွားပြီဒါပေမဲ့ကဘာပေါ်မှာကတော့ဟိန္ဒူရဲ့တ္တနာ6ချမ်းထဲမှာ
ဒီတင်ခရတတ်တာအမြင့်ဆုံးကြံတယ်အဲ့ဒီကြံတဲ့တော့မှအဲ့ဒီကြံတဲ့အတိုင်းကျက်တာတော့မရဘူးအဲ့ကြံလုံးယူပေါ့ဗျာအဲ့လုံးယူတော့သူဖောက်ထွက်ပြီးထွင်ပြီလေသူဘာထွင်လိုက်တယ်လဲလို့ဆိုတဲ့အခါကျတော့ဩတဲ့နေဖြစ်လာရောအမှုကိုဖြစ်လာရောအရိယသစ္စာထွက်လာတာပေါ့ဗျာနော်အဲ့ဒီအရိယသစ္စာဘောဓိပင်အောက်ကြမှာသူပေါက်ထားဗျာဟုတ်တော့ဘောဓိပင်အောက်ကို9ရက်လောက်တောင်အဲ့မကြခင်အတွက်သူပေါက်သွားတာပေါ့ဗျာနော်အဲ့ဗောဓိပင်အောက်မရောက်ခင်က6နှစ်လောက်ဟာသူဘာမှမပေါက်ဘူးအဲ့ခုနယုံနာပဲရှုနေတာဖြစ်တယ်ဗျာနော်အဲ့တော့သူကယုံနာရှုပွားတရားကိုရှာယုံနာဖြစ်ပြက်မြင်လျက်သိမှာဘလို့ရှုမှတ်ပရမတ်သစ္စာဘွားတော်ညာတရားမရပါလို့ဆိုတဲ့ဟာရဲ့ဒီနဲ့တဲ့အနေတွေပဲရောက်အောင်ကဲသူကနေချာชีวีပြောနေတာเนาะใช่ครับเออไอ้หลูนี่หลูผิดเลยครับไอ้หลูแลบ่ฮู้บ่อูจุเลยเว้ยเนาะอะกูด่าเลยอ่ะส่วนแลจုံนี่แหละตัวแต่ก็แลอุตตภะมีတော့ไอ้อะไรนี่ပြောอ่ะล่ะครับเนาะเออมุ่บแม่มั่บแม่ลีပြောတယ်หลูแหละตัดมาပါเว้ยครับญาติก็တော့โหยาอุทุษเฉยสุดะปกุญีเออจုံสิโหบลีปกุทุษสว่าชื่อบ่ะครับสุบิแล้วโหละบ่อตัวเนี่ยสเกชผิดแต่ปกุอ่ะนี่ครับคือรู้สิโหไล่ปู่แหละตัวยောက်ล่ะတော့ဟုတ်ချုပ်ချုပ်လောက်ပါရောက်လာအဲအလင်းအောင်တော့ရှိသေးတာပေါ့တရားတဲ့ပါကျုပ်ကရေဦးစင်တဲခါအဲရေဦးစင်တော့ကနေဒီတိုင်းနှစ်တိုင်းကြာမှာပုပ္ပားကြီးကိုအဲဟိုတိုင်းနဲ့အစာလေးကြာဒီတိုင်းနဲ့အစာလေးကြာဆိုအဲ့ဒီမှာရေးထားလိုက်တာဟိုပတ်တာပြတော့တက်ခပြီးသာပါလို့ပါဣဒ္ဓဝနာဝညတ္တိဓာဏိမေဝဆိုတာသပါဒကိုသပါဒအလိုက်ဒီဟာလည်းပဲကျုံတန်ရှိပွားတရားကိုကြာဒုတိယပါဒဒုတိယပါဒအလိုက်အဲရေရေလေးအဲယုံနာရှိပွားတရားကိုရှာယုံနာဖြစ်ပြပြင်လျက်သိမှာဘောတတ္တယပါဒကတော့ဘလောက်ရှိပါပရမတ်သစ္စာဆိုပြီးတော့ဥပတ္တုအပ္ပကဝါဆိုပြောလိုက်ဒိဋ္ဌိဒေသုတ်တဲ့ကုသလဝရဏီဆိုရယ်သလုဌပါဒရောက်တဲ့အခါကျတော့ဘွားတော်ညာတရားမရပါဘူးပြောရေးတော့အဲ့ဒါကြီးဖတ်ပြီးတာလားအာသူကလည်းအလွန်စိတ်ခံတဲ့ပုဂ္ဂိုလ်ပဲဗျာဒီမှာသူရှိစေပုဂ္ဂိုလ်ကလည်းအောက်ဓာရီငန်းဓာရီသူသတိပြီးတယ်တားခံရတယ်ဒီလိုရတယ်ဟုတ်တယ်အဲအဲ့လိုဆိုတော့သူလည်းပဲတခါတည်းဟိုကတော့ကြိုက်ပြီးကျုပ်ကိုညင်းတော့ပဲပုံတရာမျိုးလိုတယ်ဗျာကျုပ်ကြောင်းနဲ့ဝင်လာပြီးတော့တညလုံးညင်းတော့တာဗျာနော်အဲအဲ့လိုပေါ့ဗျာဘလို့ဒါကတော့သူကယုံနာနဲ့နေခဲ့တယ်သူဟုတ်ဗျာအဲအဲ့တော့တရားယုံဘွားတော်ညာတရားမရပါလို့ဆိုတဲ့ခါကျဟောင်းပြီးတော့သူဟာရအကုန်ချုပ်ဖက်ပြလိုက်သူဖြစ်လာတာပေါ့နော်ဒါမှမဟုတ်သူလက်မခံနိုင်ဘူးပေါ့ဒါတွေကိုအမျိုးမျိုးမွေးတယ်အဲကျိုးလည်းဖြေတယ်ဟုတ်တော့ဘယ်တော့ဖြေလဲပဲသဘောမကျနိုင်ဘူးသူ့နေရာကိုပြန်ရောက်တဲ့အခါကျတူတောင်ငူမှာဆေးကုန်ကြဟုတ်ရတောင်ငူပြန်ရောက်တော့တောင်ငူနားတော့ချောင်းနေတရားကျင့်တဲ့ချောင်းနေသွားပြီးကြလားလုံနိုင်ရှုလို့တရားမရဘူးလို့ဆိုတာကြားဘူးလားပြပါမကြဘူးထဲကြီးတယ်ပြောကြတာတဲ့အဲကျုပ်တယောက်တည်းဖြစ်တာဟုတ်တော့အဲအဲ့ဒီအခါကျသူလည်းပဲတော်တော့ကိုဝဲတာလက်ခံယူရတယ်ဒီပါလေဗျာတော့တကယ်တော့ဒီဟာကဘုရားလက်မခံနိုင်တဲ့အရာလို့ပြောမှလို့ပဲဗျာတော့တော့ဘုရားလက်မခံနိုင်တဲ့အရာဆိုတော့သူ့သားမင်္ဂလာဆောင်မှာရတ်တော်ကလေးကန်းတဲ့အခါမှာဒီရတ်တော်မှာဒီသာရိုက်ချင်လို့ဆိုပြီးကျုပ်ဒီတောင်းလို့လို့ကျုပ်ကရေးပေးတယ်ရေးပေးတဲ့အခါမှာကျုပ်စေဒီကြပြာကလေးကိုကျောက်တဘောဘောလို့ဟာမျိုးမှချရေးတာကိုထဲချိန်မကဖြတ်ပြီဒီစကလုံးလေးကိုပြင်မယ်ဒီစကလုံးလေးပူတယ်ဒီစကလုံးလေးကတော့ယော့တယ်နဲ့ဆိုပြီးတော့ကဖြည့်စရာနဲ့နှုတ်စရာကိုကုံသွားအောင်ဖြည့်အထက်ထပ်ပြင်ပြီးတော့လှုပ်ထားတာကျုပ်ကတော့တကယ်ကိုတပင်တပန်းလှုပ်ထားတာပေါ့နော်တွဲရရုံမရိုက်နိုင်ဘူးလို့ဖြစ်သွားပါဗျာရှင်ပါဗျာဘောလို့ဆိုမလေးဘယ်သူမှလက်ခံမှာမဟုတ်ဘူးပေါ့ခင်ဗျာအာခင်ဗျာရတော့ခင်ဗျာခိုင်းလို့ခိုင်းတော့တော့ခိုင်းပြီးတော့ကျုပ်ချင်းလှုပ်လိုက်ရတာလို့ခင်ဗျာအဲ့ဒါကြီးကိုမလှုပ်နိုင်ဘူးဆိုတော့ဘယ်နဲ့လှုပ်ဖို့တော့ဘူးပြတယ်ကဲအဲ့လိုဆိုရင်သူဂျားတွေကတစ်ခုလှုပ်ခရတယ်အာဘာလို့ရမှာတော့ကြာတယ်တရားရတဲ့ဟာလေးလည်းပဲတဘိုးလောက်တော့ရေးပါဦးခရတယ်ဒါနီးရတော့နောက်ကျောရိုက်မယ်ခရတယ်ဘဝရှိမျက်နှာဆိုရင်ဒါကနောက်ကျောရိုက်မယ်ဒါနဲ့အဲ့ဒါလည်းအေးသူကလည်းသိုးအောင်လေးလို့တရားရတဲ့ဟာလေးလည်းရှာလိုက်ရအောင်ပါပေါ့ဆိုပြီးတရားအဲ့ဒီရှာလိုက်တော့ကာရာလေးတို့က7လုံးဝက်ကာထာပြရ။ဘွားတော့7လုံးဝက်ကာထာလို့ပေါ့နော်။7လုံးဝက်ကာထာလေးကပတ္တနရောတက္ကတိဓမ္မရူပမဖြစ်ဘူးနော်။အဲ့ဒီ7လုံးဝက်ကာထာလေးကတော့ဝသတာမနတာထကမ္မုနာသတွေ့တယ်။ဝသတာနှုတ်အပြင်၎င်း
มนาตาสิอาภิญญ์แล้วก็กามุนาอมุอาภิญญ์แล้วก็โหดเนาะใช่ป่ะไอ้เนี่ยแหละปฐมป่าล่ะโหกูเนี่ยนึกเนี่ยไอ้ณลงเนี่ยป่ะเนาะกูเนี่ยไอ้ณลงไอ้ณลงเนี่ยอาภิญญ์อาวิรุฑောก็ไม่สั่นจริงแหละป่ะสุจบะสุပြောเนี่ยပြောได้ดูเนี่ยပြောดูไม่สั่นจริงแหละအဲ့တော့ဒီကပြုရင်လည်းပဲကိုပြုလောက်တာနဲ့အပြုခံရတဲ့သူเนี่ยမဆန့်ကျင်ပဲဟုတ်တော့အဲ့ကွာနေပြီးတော့မျက်နှာအနေထားချိုးပြသွားတယ်စစ်ကိုယ့်ရဲ့မျက်နှာအနေထားချိုးပြတာကိုမြင်ရတဲ့သူနဲ့ချိုးပြသူနဲ့မဆန့်ကျင်ပဲအဝိရုဒ္ဓောဟောမဆန့်ကျင်ဘူးပဲဒါဒုတိယပါဒရဲ့အသံမှာအဲ့မဆန့်ကျင်မှုဆိုမျက်တာမှာမဟုတ်လားတမန်ပါဗျာမျက်တာနေလို့မလို့သူပြောလိုက်တာဟာเออဟုတ်တယ်ဆိုတော့ကိုတစ်ခါကနေပြီးတော့လက်ခံသွားတော့ပြတ်တာသွားတာပေါ့လားကိုတိတာနေပြီးတော့သူ့ဒီအတိရောက်တော့ဟုတ်တယ်လားတော့အသူ့ဒီအတိရောက်တယ်ဆိုညှလိုက်တာပေါ့လားတင်ပါဗျာကိုတိတယ်လို့သူလည်းတိသွားတာဆိုတော့ဟောညှလိုက်တာဆိုတော့တမ်းမာပေါ့เนาะတင်ပါအဲအဲ့လိုပဲတမ်းမာဝိသိတ်တော်ကတမ်းမာတမ်းမာဆိုတာကတော့ဆောက်ကြရဘောဗျာတော့တင်ပါဗျာအဲဆောက်ကြရကိုသိပြီးတကလားဟုတ်တော့အဲဒါသွားမယ်ဆိုလို့မျိုးလို့ဒုတိယပါဒပြောတာပေါ့ဗျာအေးဒါလေးကလည်းသူတောင်းတာအတွက်ကတော့အတော်ပဲဟာလို့အကြိုက်ပဲလို့အဲဒါလေးလည်းရေးရမှာပဲဆိုတော့သတ္တမတ္တာခကမ္မနာသဆိုတာဟုတ်အာကိုနှုတ်စိတ်ထားအမရှောက်ခွာလို့ရေးလိုက်အဲဘာလဲကိုနှုတ်စိတ်ထားအမရှောက်ခွာအာတရားမတရားပြတ်သားသိတာပေါ့ဟုတ်တယ်နော်ဒါပြောစင်တော့တရားတာမတရားတာကိုပြက်ပြက်သားသားသိတာပဲကောနော်ဒုတိယပါဒကိုမြုပ်သိထားမှားချောက်ပါတရားမတရားပြတ်သားသိတာဟုတ်နော်မှန်ပါဗျာလူငယ်အေးမှုရှေ့ရှုလို့သားဆိုတဲ့တတိယပါဒကြတော့ပါပြောလိုက်တယ်လို့ဆိုတဲ့ကြတော့အနိဗ္ဗာန်ပတာပိပတ္ထယာနောတဲ့ပတ္ထယာနောဆိုတာတောင်းပါတောင်းဆိုတာပေါ့နော်တောင်းတာပေါ့နော်ပတ္ထယာနာဆိုတာတောင်းတာလားအာတောင်းတာဆိုနိဗ္ဗာန်ပဒ။ဩနိဗ္ဗာန်ဆိုတဲ့အဖြစ်ပေါ့နော်။အဲ့ဒါကိုတောင်းတာပြီးတော့တဲ့။အဲ့ဒါကိုရှေ့ရှုပြီးတော့ဒါသူပြောတာဖြစ်ရမယ်ပေါ့။သူပြုတာလည်းဖြစ်ရမယ်။သူနေတာလည်းဖြစ်ရမယ်။ဟုတ်လား။ဆိုလိုတာတော့ငါပြောလိုက်တာဟာသူနဲ့ငါနဲ့မျှတပြီးတော့ညီချမ်းဖို့ဒါလိုဖြစ်ရမှာမဟုတ်လားဗျာ။ငါပြုလိုက်တာလည်းသူနဲ့ငါနဲ့မျှတပြီးတကလားမဆန့်ကျင်ကြပဲနဲ့ညီချမ်းဖို့ငါရဲ့မျက်နှာအနေထားပြလိုက်တာလေသူနဲ့ငါနဲ့ငြိမ်းချမ်းပြီးတကလားအဲမဆန့်ကျင်ပဲညှတာပြီးတာပေါ့ဩဒါကိုအဲ့ဒီဥဒေချက်နဲ့ဒီခုနကသုံးခုပြုပါလို့ဒီလိုပြောလိုက်တာပေါ့နော်ကိုအားဖြင့်လည်းကောင်းနှုတ်အားဖြင့်လည်းကောင်းသိအားဖြင့်လည်းကောင်းမဆန့်ကျင်တဲ့သံပါဖြစ်တဲ့တရားကိုဟုတ်နော်အဲငြိမ်းချမ်းမှုကိုတိုးတဲ့တူညှတာပြီးငြိမ်းချမ်းမှုကိုရှေ့ရှုပြီးတာလားပြပါပေါ့ဒီချမ်းမှုတော့ပေါ့เนาะအဲဒီချက်ကလေးကိုတတိယပါဒလေးပြောလိုက်တာလဲတော်တော်ကိုကောင်းတယ်လို့ပြောကြတယ်ပေါ့เนาะပြုတ်တော့လည်းပဲငြိမ်းချမ်းမှုရှေ့ရှုတာကတော့နည်းတယ်ဗျာเนาะတင်ပါဗျာဥပါတခုပဲအာအဲဒေါ်ကြီးဒေါ်အေးအော်ဒေါ်ကြီးသေးကိုဒါဥအုပ်ချုပ်ကနေပြီးတော့ပြောမှာပေါ့အဲဘေးငါနေอยู่မှာပေါ့ဟုတ်တော့เนาะအာဒေါ်ကြီးသေးကလည်းပဲအဲသူလဲဓာတုတယောက်ထဲနေရတာဆိုတော့အေးဒါလည်းရရင်တော့ယူရှင်တာပေါ့ပေါ့ဟောပြောမှာပေါ့နော်အဲဆိုနှစ်ယောက်လုံးပြောရတယ်တယောက်နဲ့တယောက်ကမျှတာနေတာပေါ့လားယူကျင်တဲ့လူဟုတ်နော်ပေးကျင်တဲ့လူဟုတ်လားအမျှတာနေတာဆိုတော့ဒါငြိမ်းမှုရှေ့ရှုတာပေါ့ဟုတ်လားနော်အဲတကယ်လို့များအဲတော့ကြီးကိုမင်းငါတခဏလောက်ပဲမရဖြစ်နဲ့နေပေးပါလားလို့ပြောရဲ့တော့ကြီးရဲ့စိတ်ဆိုးပါအဲတော့ဟိုလေတော်ကြီးသိစိတ်ဆိုးပါတော့တင်ပါဘူးကိုလေးကဘာကောင်းမှလို့လဲလို့ဟုတ်တယ်လားနော်တင်ပါဘူးသိစိတ်ဆိုးပါဘူးတင်ပါဘူးဒါမတရားတာကိုပြောတာဟုတ်ဗျာနော်တင်ပါဘူးအဲသူ့ရဲ့အလိုဆန္ဒလေးပဲပြောပြီးသူကအလိုဆန္ဒဘာမှမကြည့်ဘူးပေါ့နော်အဲလိုဆိုရဲခါကျပြောမစင်တော့သူမိသားစကားပြောကြတယ်လို့ဘာလို့ခါရမပြောတတ်လို့ပฏิပခတ်ဖြစ်ကြတာပါလို့ကျုပ်ကတော့လိုပြောချင်နေဗျာနော်ပြောတတ်ရင်ဒါကကျုပ်ကခင်ဗျားကိုလိုချင်တာဗျာခင်ဗျားအမြင်လိုချင်တဲ့စိတ်ပေါ့လို့ရှိရင်တုတ်တူယူကြအောင်လားလို့ပြောမယ်ဆိုတော့ဗျာပြောမယ်ဆိုရင်ခင်ဗျားအမြင်စိတ်သက်ရှိရင်လို့ဆိုတာမရှိရင်နေပေါ့တာအာကျွန်တော်စိတ်သက်မရှိဘူးသို့မဟုတ်ကျွန်တော်စိတ်သက်မရှိဘူးဆိုရင်စိတ်သက်မရှိရင်တော့လည်းနေပါပေါ့ဟုတ်တယ်လားနော်စိတ်သက်ရှိရင်တော့
ดาจีนเราเลยไม่อยากพิมพ์เลยที่จะเอามาพิมพ์ละมาคำยืนยันสิเขาบอกเนาะไม่รีบอะไรไม่อยู่ในหิ้งอุบะอาเมนาบุรุษเลยทำอยู่หัวเดียวเนาะเจ้าจะสิละเนาะดูว่าเนี่ยง่ายกว่าที่เราพิมพ์ว่าจะน่ารู้เลยไม่ใช่เปล่าเนาะขณะนี้นะขณะนี้จีนเราไม่อยากพิมพ์เลยอยู่ที่เนี่ยบอกขณะนี้สิ่งที่ชิมสิ่งที่เราอยากพิมพ์เลยหรือพิมพ์ไม่สวยเลยเนาะพิมพ์ไม่สวยขณะนี้อยู่ในเนี่ยสวยอยากพิมพ์เลยหรือพิมพ์ได้ไหมเนาะขณะนี้จะมีอะไรมาเดี๋ยวหรือเปล่าหรือพิมพ์หรือว่าพิมพ์เองนั่นเลยไหมแต่แกเนาะคุณพ่อก็คุณพ่อก็ไม่อยากลงมาเล่าในเนี่ยตัวเราแกโอ้บ้านอาบน้ำลูกหรือสาวพิมพ์เราไม่เอาเลยเนาะแกไอ้ลูกมีอะไรลูกเรียพี่จ๋าอาบยาปฏิบัติการยาบ่เนาะกูเด็กแกพี่จีน่ากูโอ้ตอนนั้นเนี่ยนี่เด็กอะไรเนี่ยก็อันนี้ก็เปลี่ยวเลยสิเนี่ยแต่อะไรเปลี่ยวไปหมดละดูความจริงและความในเนี่ยดูโก้เนี่ยชิ้นก็เชื่อและกันเห็นเนี่ยเขาดูอ่ะเนาะความคุณและรับคุณบีทาร์เนี่ยการคุณและรับคุณบีทาร์เนี่ยเขาดูอ่ะเนาะแต่รู้สึกเนาะใจด่ากูยิ่งบ่เนาะเขาดูอ่ะเนาะถ้าเจอเนาะจะให้ดูอ่ะพามันได้ทุกอย่างที่เนาะเอาไอ้ลูกชิ้นอะไรเนาะไอ้เราโอ้ลูกมาแค่ยังไม่หายกูแต่เจนี่สุดแค่จ้าละบ่แต่เจนี่สุดที่รู้สึกทำอยู่กูเจ้าซะตัวซะจ้าซะนาซะเลยไม่ใช่หรอแต่เจนี่พี่เนี่ยบ่เนาะไอ้ลูกเจนี่เนาะเจ้าไม่รู้สึกทำไม่ได้ปะพี่ยังมาว่าอย่างเนาะแต่แกเนาะติดทุนอะไรกูพี่ยังมาบ่เนาะแต่กูเนาะไอ้ลูกโมเป็นเนี่ยติดทุนจ้าละที่เลยขี้เลยรู้เปล่ามาบ่เนาะไอ้ลูกเนี่ยชุดเองมูอยู่ดาวตัวจ้าไอ้คนที่รู้เปล่าเปล่าจะลาบาลานเนี่ยบ่เนาะเออเออติดสู้เราเปลี่ยนเอามันเปลี่ยนแบบดูดูมูอยู่ตัวเราอยู่ก่อนเนาะไอ้ลูกเนี่ยถ้าบาลเลอร์ลูกสูงเสียสักครั้งมันเปลี่ยนแบบต่างกันเปล่าก่อนเนาะเออถ้าเกิดลูกเราสักครั้งเปลี่ยนแบบเดียวเสียว่าสั้นตาข้าสักครั้งอาเซียนเราเข้าก่อนเนาะกัมพูชาซะคาเมนาตาข้าเข้าเนาะสักครั้งเนี่ยติดอาเซียนเราเข้าอายุมูอาเซียนเราเข้าเข้าเนาะพอแล้วอายุเราเท่าไม่ใช่เนี่ยมันได้แค่เอาเท่านั้นมันจะเชียร์เอาโอ้แต่พอดูในกลุ่มบีดกันละแต่ถ้าดูจะเชียร์อะไรหมดละไม่เข้าใจมั้งละรู้ไม่ได้สิ่งนั้นอ๋อแต่พอคำยิ้มมาบ่เนาะเออรู้ไม่รู้สิเนาะไม่เข้าคำไม่มาไปรู้แต่คาเร่การเชื่อพี่ตัวบ่เนาะไม่ว่าเราจะดูอยู่บ้านเดียวกูไม่มาเลยตัวขอดีกว่าเนาะแต่ถ้าเชื่อพี่ตัวบ่เนาะถ้าดูวิรุฬาแต่ท่านยินดีนะวะเนาะแต่ก็เลยไม่มาเลยมาดูด้วยเนี่ยไม่มาหรือคอมาละดูว่าเงาไม่มาหรือคอมาละดูแล้วติดสู้มาวะเนาะเออลูกเราเลยคำยิ้มมาวะเนาะเออลูกมีลูกมาพี่เอาด้วยเอาวิโรดอเออลูกมันท่านยินดีนะวะเนาะสามาญาติอะไรวะเนาะวิเดียดว่าสามาตีบีสกันละวิเดียดว่าจะมาเตียกูตีบีรอเอาเด้อท้องไม่หาวตีบีรอลูกจ้าละเตียสุราละแต่แกบาดยาอีตีละยาเตียอีตีละโอ้ลูกเย็นลูกเขายาไม่หาลูกเย็นลูกเปลี่ยนในเนี่ยในท่าชีเดหาวท้องในหาท้องไม่หาตีละเปลี่ยนจะมาเป็นน้อแกเปลี่ยนลูกเย็นลูกอะไรก็ไม่ใจดอเลยใช่ไหมใจดอเลยใช่ไหมแต่เราเปลี่ยนไปกูอะไรใช่ละไม่พอละอย่างน้อไอ้ลูกท้องไม่หาวตีบีกันละก็ได้เปลี่ยนไรแต่บ่เนาะแต่พอดูหนาวแล้วมันเปลี่ยวตาวแล้วมันเปลี่ยวยาเรียนไม่พี่รอจิงก้าเชียงเลยยาเรคว้าตาเชียงเลยยาเรสุดเลยนี่ทำอยู่บ่ยาไอ้เราตีพี่รอเขาเปลี่ยวลูกเชียงบาปเลยสุดทำมาอุ้ยได้ตัวทำมาไปเลยทำมาอุ้ยได้ตัวทำมาโอ้ทำมาโดนลูกีปริกที่ยาเนาะใช่ไหมโอ้ดูดูเองฉันดูท่ามาอะไรเนาะใช่ไหมท่ามาโตลูกีบริบทียาเลยใช่ไหมลูกีลูกอะไรก็ท่ามาชอบยกมามาเขาเนาะใช่ไหมบริบทียาเนี่ยมาโอ้ถ้าคือดูเดียจีน่าไม่พอละใช่ไหมเดียจีน่าอันเดียวในเกมบีเลมชิวใช่ไหมอันเดียวในเกมบีเลมชิวอันเดียวในเกมบีเลมชิวเออบ้ามันมาเปลี่ยวไว้ในนี่อะไรมั้งบ้ามันมาอยู่ไว้ในนี่อะไรมั้งบ้ามันเนี่ยน่ามาช่วยในนี่อะไรมั้งเออเนาะแกเด็กเลยเยอะจีเนี่ยบ้านเนี่ยน่าช่วยมาบ้าเปลี่ยวมาบ้าเปลี่ยวมาเนาะบ้ามันไม่ใช่เลยเยอะแม่น้าแม่เรียกจีเนี่ยไปเป็นเลยไหมบ้าเปลี่ยวเสียเปลี่ยวเสียนี่เสียสิเนี่ยไม่ใช่อยู่เลยสิเนาะเปลี่ยวเปลี่ยวเนี่ยนี่เนี่ยเข้มข้นอย่างนี้เนาะ
အခုကတော့တရားကျင့်တာကိုတမ္မာသောလောကေပရိပသေယပရိပသေယကျင့်ရည်လို့ဒီလိုဆိုတာဗျာနော်ကျင့်ရမယ်ဘယ်လိုကျင့်ရမှာတော့လို့ဆိုတော့ဩတမ္မာဟောဒီဟာတိုင်းကျင့်ရမယ်ဗောနော်ကဲအဲ့တော့တရားကျင့်တာဒါပဲမဟုတ်လားဗျာဒါပဲလို့ဆိုတဲ့အခါကျတော့သူကအဲ့လိုပဲဒီကဲရတောရဲ့တစ်ဖက်ကတော့အဲဝဇတာပဇတာထသမုနာသအဝိရုဒ္ဓတမ္မာဝိရိတ္တဝါတ္တမအဲပါရဲ့အဝိရုဒ္ဓတမ္မာဝိဘောဒုတိယပါဒပြည့်တယ်နိဗ္ဗာန်ဗဒာပိပတ္ထယာနောသမ္မာသောလောကိပရိပသေယဆိုပြီးဒီကနာလေးတွေ့တာရဲ့ဒီကနာလေးတပါဒကိုတပါဒအလျောက်တိုင်းပဲအဲဒါရေးရမှာပဲပါလို့ကိုနှုတ်စိတ်ထားအမလျှောက်ခွာတရားမတရားပြတ်တာတိကလူငယ်အေမှုရှေ့ရှုလို့တာအမှန်တော့နိဗ္ဗာန်ကိုတောက်တာတော့လူငယ်အေမှုလို့ပြောတာကနော်မှန်ပါဗျာလူငယ်အေမှုရှေ့ရှုလို့တာယတရားမမားကြရမှာဟောသရုထပါဒဟောတော့ယတရားမမားကြရမှာလို့ရေးလိုက်တာပေါ့ဗျာအဲဒီဂါထာလေးနဲ့ဒီဂါထာလေးရဲ့အဲမြန်မာပြန်ဂါထာပေါ့နော်မြန်မာပြန်စက်တလုံးဝယ်လေးခြေလုံးဝယ်လေးကိုသူကအဲ့လိုရေးလိုက်တယ်ဗျာအဲ့လိုရေးပြီးပေးလိုက်တော့ဒါလည်းသူမရိုက်ဝတ်ပါဘူးဗျာဟုတ်ပါဘူးနော်ဘယ်ဝန်တော့ညတော်မောကိုကိုကျုပ်တရားမရောက်ဘူးလို့ပြောတာဗျာနော်ပြောလို့စတော့လူရဲ့နားရောက်ဖို့ဆိုတော့ဝေးရောလူရဲ့အုံနောက်ထဲရောက်ဖို့ဆိုတော့မပြောနဲ့တော့ဝေးရောလို့သူပြောကြတယ်နော်အဲ့တော့ဒါလေးကိုကျုပ်တို့ရဲ့တရားဓမ္မကိုလိုက်ထားကြတဲ့သူဖြစ်တဲ့လူကဟုတ်နော်အခုလိုမျိုးလို့ထပ်ပြောတာတော့မမီပြီးကြလားရတောင်ပေါ်မှာကပဲနဲ့ကျွတ်တို့ရဲ့ software တဲ့အဖြစ်ဟုတ်တော့ကျွတ်တို့ရဲ့ own out software ဖြစ်နေရောက်ဒီခါလေယူဆောင်နိုင်ကြပါသေးပေါ့နော်အဲဒီခုနတရားကျင့်တဲ့ဟာကိုလည်းပဲကိုကြီးပြအောင်မှထင်တယ်ဘုရားလို့ဥစ္စာကတောင်းတော့ဟာရှိတယ်ဗျကျုပ်ကရေးထားတာရှိတယ်ဆိုတော့အဲဘယ်လိုတော့ဖြစ်ရလဲဆိုတော့အဲပြောပါလေကံကိုရှုဘွားတရားကိုရှာဆိုတော့သူကလည်းဓမ္မသူကြီးရှာလည်းမသိဘူးပြတိလားအော်ယုံနိုင်ရှုပွားတော့တရားမရဘူးလို့ပြောတာဆိုကံကိုရှုပွားရင်တော့တရားရမှာလို့ဆိုတာမျိုးပေါ့ဗျာခုနကစကားနဲ့တော့တူတယ်ဝဋ္ဌတာမဋ္ဌတာကာမုဏာသလို့ဆိုတာကံရှုတာနဲ့တူတာပဲမဟုတ်လားဗျာတော့အဲရှုပုံကလေးပေါ်ကတော့အဝိရုဒ္ဓတမဝိရိတ္တဝါဓမ္မလို့ဆိုတယ်ဟုတ်ကဲ့နော်တရားမတရားပြတ်သားသိတာအဝိရုဒ္ဓဆိုတာမဆန့်ကျင်တယ်ဆိုတာတရားကိုပြတ်သားပြီးပြီးနေမှာမဟုတ်လားဗျာတော့ပါဗျာအဲ့တတိယပါဒဖြစ်တယ်အဲနေဟိုလေလူငိမ့်အေးမှုနိဗ္ဗာန်ကိုလူငိမ့်အေးမှုလို့လောက်လိုက်တာလေငိမ့်မှုလို့သာမန်ကလို့ရင်တော့ဘဝနိဗ္ဗာန်ကြီးကိုရောက်သွားမှာဖြစ်တယ်တွေ့လူငိမ့်အေးမှုဟုတ်တယ်ဗောလူတယောက်တယောက်ပြေးလဲတဲ့စကားပြောနေပြေးလဲတဲ့အပြုမှုပြုမှုနေပြီပြေးလဲတဲ့နေနာအနေထားကိုလည်းအပန်းချိုးပြနေပြီတွေ့ငိမ့်မှုရှေ့ရှုတာပဲမဟုတ်လားဩတော်ကြီးသေးနဲ့အူအုံကြောင့်တော့ပြောကြတယ်ဆိုရင်အော်ညည်းသွားတာပဲမဟုတ်လားဆက်ပါဗျာအဲညည်းသွားတဲ့အခါကျကဲတယောက်နဲ့တယောက်ဟုတ်ပြီကဲသလိုစင်တော့မင်းနဲ့ကလည်းလက်ထပ်ကြလို့ဟောဟုတ်တယ်မလားတော့ပေါင်းစည်းသွားတာပဲမဟုတ်လားဆက်ပါပေါင်းစည်းသွားတဲ့အခါကျတော့အဲဦးကျော်လည်းအထီးကျန်တယောက်ထဲမဟုတ်တော့ဘူးဟောတော့အေတော့ကြီးထေးလည်းပဲအထီးကျန်တယောက်ထဲမဟုတ်တော့ဘူးအဖို့ရှိပါဟုတ်ကဲ့နော်ဆက်ပါဆိုဒါဆိုရင်တော့ညည်းသွားတာပဲမဟုတ်လားကိုတယောက်ထဲနေလို့ရှိရင်တယောက်ထဲရဲ့ဒီ6လမှုလဲခေါ်မလားဟုတ်เนาะအဲဒါမှမဟုတ်လည်းပဲတယောက်တည်းရဲ့မငြင်းအမှုတွေတော့ထွက်မှာပေါ့เนาะအဲလိုတာထွက်မှာပေါ့เนาะအဲ့ဒါနော်ပေါ်လေးတော့လိုလိုလိုက်တာလို့ခဲ့ရမှာပေါ့เนาะကိုယ်ကိုအဲဒီစုံတစ်ခုကိုယ်အဲလှုပ်ချင်တဲ့ဟာလေးတိုင်ပင်ကြည့်တာတို့လှုပ်ချင်တာလေးလှုပ်ပေါ်ကြိုက်ပဲအဖြစ်နဲ့ကူညီပေးတာတို့ဆံမျိုးလေးတွေပေါ့เนาะအဲတူနဲ့တူဒါကလည်းညာဟိတ်တယ်ဆိုတော့ကိုယ်မှာကိုတယောက်တည်းအေးရတာဆိုတာဖော်လေးနဲ့အေးရတော့လည်းကောင်းတာပေါ့တော့အဲအဲ့လိုပေါ့ဗျာအဲ့တော့ပြောမစင်တော့စိတ်ကနေပြီးတော့ပြီးပြီးတော့တယောက်နဲ့တယောက်လုံးပြီးတော့နေသွားပြီလို့ထင်တော့ငြိမ်းတာပဲမဟုတ်လားအဲနိဗ္ဗာန်ပတာပိပတ္ထယာနောလို့ဆိုပတ္ထယာနောတောင်းတာဘာဟုတ်တောင်းတာဆိုတော့နိဗ္ဗာန်ပတာပိပတ္ထယာနောနိဗ္ဗာန်ပတာပေါ့နော်အဲ့ဒါကိုတောင်းတာကိုငြိမ်းမှုတောင်းတာတကယ်တောင်းတာပါဗျာနော်ပါငြိအေးတာတုံးလို့မေးရတယောက်တည်းပြင်းမုန်းပြီးတော့ညှိမွေနေရတဲ့အနေထားဟုတ်နော်ဒီအနေထားကိုဒါလွတ်မြောက်တာကငြိအေးတာပဲမဟုတ်လားဗျာဥပမာပြောကြဆိုရင်အဲဦးကျော်လည်းပဲ
ตาตู้เดียวแท้หนีเลยสุดที่เออตู้นมาดิสิบาเอป้าดิเลยสิบาเอหูเนาะป้าดิอ่ะแลตู้ไอ้ดาวเนี่ยตู้ขี้อ่ะมาเว้ยหมอล่ะใช่ป่ะนมาดิอ่ะแลตรุวันเนี่ยตรุทาเลยตรุลุถาเนี่ยตรุขี้อ่ะมาเว้ยปอเนาะไอ้ลุสิเนาะเอหน้าโกตะเกลุเนี่ยอูเมมะซานหลอกผิดตัวเองเบลุนี่ไม่รู้อ๋อสิบาเว้ยหมอล่ะครับถ้าบาลุขึ้นเนี่ยซုံးเนาะดาวมาเลยเว้ยตรุฤดีก็เลยเว้ยตรุบัวง่าไปท่าเราไม่ถูกบ่ဟုတ်เนาะง่าတော့ตรุโหนมะဖြစ်เนี่ยอยู่ท่าได้ตรุก็เลยตรุอกูဖြစ်เนี่ยတော့อยู่ท่าได้ได้บ่รู้เลยตู้โตไปสะดังตัวเลยเว้ยอโลไล่สะดังตัวเลยไม่ถูกบ่เนาะไอ้รู้สึกง่าဖြစ်ขึ้นน่ะตรุผิดจะยาบ่มล่ะบ่เนาะเออกูบะยะเยลูอยู่พี่ตัวเองเนาะกูบะยะก็เลยกูผิดขึ้นน่ะไล่มาบ่เนาะบะยะลุเตะตัวก็เลยไอ้คุณน่ะပြောสิโลเว้ยตูผิดขึ้นน่ะโหไล่มาบ่เนาะตัวอยากจะเนาะไอ้รู้สึกได้กระจ่าคาระเตชะเล็ดชะญิ้งเอ้ตัวล่ะโหลပြောออกมาบ่ฮล่ะครับเนาะลุญิ้งเอ้มุชิชุโลดาลุญิ้งมุชิชุပြီးတော့ဒါလက်ထပ်ကြတာပဲဗျာเนาะเออลุญิ้งเอ้มุชิชุโลดาญาติยามะมาจิยามาလို့ဆိုတော့သလုတ်ထပါတာကဟောတယ်ပေါ့တော့ပရိဝဇေယပေါ့တော့ခတမတော့လုံးကြီးပရိဝဇေယဒီလောကမှာဟောတာကျင့်တာအမှန်ကကျင့်တာပဲလို့ဆိုတာဒါမှကျင့်တာပဲလို့ဆိုတော့ပြောလိုက်တာမဟုတ်လားဗျာအဲ့တော့အဲ့ဒါလေးကကျုပ်တို့ထဲမှာတေကြီးခေတ်မစားဘူးဖြစ်နေတယ်ဗျာနော်ဒါလေးဖြင့်ခေတ်စားနိုင်တဲ့အချင်းရောအတိတရားကိုတင်ပေးနိုင်ကြပါသေးလို့ထုတ်ပြီးဒီစကားလေးကိုပြောလိုက်ရတယ်လို့သတ်ပါဗျာနော်ဟုတ်ပါဗျာအဲ့ဒါလေးဝတ်တာတဲ့ဝတ်တာနိုင်ရတဲ့သူဝတ်တာတဲ့ထိမှဖြစ်တယ်သုံးချိန်လောက်ဓာတ်ုခေါ်ပြီးတော့ပဲဒီကုတ်ချုပ်ကြအောင်ဗျာနော်โอเคครับโอเคครับสาธุยาบานี้ก็โอเคครับโอเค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 โอအဲ့ဒါကလည်းပြန်ဖွင့်နေတယ်ဥစ္စာလည်းပြန်ဖွင့်နေတယ်ပြန်ဖွင့်နေတယ်ဒီကံဆန်းတာရေဒီကံဆန်းတာရေအာကျေလို့နေရနေရဟောတာရေဘယ်ဖုန်းနဲ့မှကြည့်တယ်ရှိတယ်ဗျာအဲ့ဒီတွေကိုဒီလိုပို့ပြီးအားမလို့ရုံးမထွက်စီဘာနဲ့ပို့ရမလဲရုံးတရားချုပ်ရမှာကြတာဟုတ်တယ်ยูมินทุกข์ก็ไม่ทุกข์แล้วเนี่ยทุกข์ได้ปูซะได้ย่อล่ะคือถ้าเนี่ยทุกข์ได้ทีนี้ก็ปฐมสั้นทําได้ปูได้ทีนี้มันเอาแค่ชื่อแต่หาก็คงแม้มาจะหมดเยอะอยู่ตั้งไม่ได้คุณหาเลวเลยพี่เราคุณมันอันเออๆอะไรเนี่ยทุกข์มาว่าเนี่ยทุกข์ได้ลบเนี่ยแล้วเนี่ยก็คงเข้าใจได้เอออันนี้เดี๋ยวที่เราจะทําคือเรียนเลยคุณได้แต่อันนี้บายเลยก็ได้ไปดูด้วยอ่ะครับครับโอเคครับแล้วก็มีเลยที่ดาลูกค้างๆลูกค้างไม่ได้เลยโอเคไม่ต้องขึ้นแล้วครับครับมาหน้ากูงามดูมานะครับเนี่ยเยอะมากวันนี้นะคนเอ๊ะปากอะไรนี่ไม่ถูกกูไปแล้วกูค้างช่วยตรง你是一辆要跑吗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 
number